ลั่นสีลั่นโดนลั่นสีเด้อมันบ่ครับตะกะเยลั่นสีลั่นโดนลั่นสีเด้อมันบ่ครับเวปัตตนาสู่ดากะลั่นโดลั่นโดบ่ครับลั่นสีสู่ดากะดากะสิตมถะเนี่ยวิมันบ่ครับตมถะอยู่ๆเยตมถะเนี่ยวิปัตตนาครับมันบ่ครับดากะลั่นสีมันบ่ลั่นสีตั้วมาละลั่นโดไล่มาลั่นโดลั่นขึ้นมาเด้อเพิ่นครับมันบ่ในบ่าเมียนๆตั้วมาละนับจีลีตะสินนาพี่ตอเปญมาตะเสตะสินนาพี่ตอในบ่าตั้วมาละดาไรจีตั้วมาละดากะนี่บ่าโกอะยังตั้วจิมาเด้อเพิ่นครับในบ่า
ိမ့်မယ်ဖရာကြီးတို့လူလဲစကားကြီးတော့မနာခြင်းဘူးတပြည့်တော်ကတော့မနာခြင်းဘူးတခါတည်းသာရောက်ခြင်းပါလေဖရာစကားကြီးသာမနာခြင်းဩဘာကနာခြင်းလေဩဘာဩဘာနဲ့တဲမသွားခြင်းလေဘူးလေနော်မှန်ပါအဲ့တော့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းနိဗ္ဗာန်ကိုသွားခြင်းဘုရားအဲဒါအကြောင်းတရားအကျိုးတရားဆိုတော့နှစ်ခင်းကအဲဓမ္မကြီးတယောက်လာတယ်တဲ့မှန်ပါဓမ္မကြီးတယောက်လာပြီးတော့ကြောပြီးတော့အဲဆိုတော့တပြည့်တော်တော့ဖရာတဲ့အဲဒီယုံနဲ့ဒီနာနဲ့မလို့ခြင်းပါဘူးဖရာတပြည့်တော်ဒီတပွားလေးနဲ့သွားခြင်းပါတယ်ဖရာဓမ္မကြီးသွားခြင်းသလားလို့သွားခြင်းပါတယ်ဖရာတဲ့အခုသွားမယ်ဆိုရင်သွားတယ်ဖရာတဲ့ကဲဒါနဲ့ဓမ္မကြီးနဲ့ရှင်ကဦးစင်းတော့ပြန်တော့မယ်ဖရာအဲ့တော့နဲ့ရှင်ကဦးစင်းနဲ့ပဲတခါတည်းကိုလိုက်ခဲ့ပြီးတော့ဆိုတော့တခါကြီးရရှိသေးတယ်တခါကြီးရရှိသေးတယ်အဲ့တော့ဓမ္မကြီးတွေမေးလိုက်လို့လည်းနှိပ်မှလို့ဆဲဆိုကတ်ရှာရှာတကားကြီးတွေမေးလိုက်လို့ရှင်လားဥချော်အေးပြောလို့ရှင်လားပြောလို့ကောင်းလို့သားပွားကျင်ပါတယ်ဖရာလို့သားပြောတာတကားကြီးတဲမပွားကျင်သေးဘူးမှန်ပါဗျာနော်မှန်ပါတကားကြီးဥရောပါလို့ပြောလိုက်ပြန်တော့လေတကားကြီးကောပါတပါးကြီးလိုက်မလားဆိုတကားကြီးကောပါလည်းမလိုက်သေးဘူးဓမ္မကြီးကရှိပါသေးတယ်ဖရာအဲတပြည့်တော်ကလာကလေးဆိုတော့ဓမ္မကြီးကိုပြည့်ပြည့်စုံဆောင်ပါအဲသူကဝင်ထောက်ကိုတကားကြီးမှန်ပါအဲဒီလာကလေးဟာဖြင့်တပြည့်တော်မပြည့်ခင်ကိုဒီလာကလေးရအောင်ပါဓမ္မကြီးပေးရကောင်တပြည့်တော်လာကထုတ်လို့ရှိရဲ့အဲလူစင်းသွားသွားပြရပါတယ်ဗျာမှန်ပါလူစင်းမပြနိုင်လို့ရှိရဲ့အဲလာကမရပါဘူးဗျာတဲ့အဲ့ဒီလာကအတွက်ကလေးကဓမ္မကြီးကိစ္စအတွက်ကတပြည့်တော်ကလာစင်လာစင်သွားပြအချင်းကြောင့်မလို့ပါအရှင်ဗျာတဲ့အဲ့လိုပြောတယ်မှန်ပါတကယ်လိုက်ချင်လို့ရှိရင်ဓမ္မကြီးသွားပြဖို့လိုသေးလားမလိုပါဘူးဗျာအဲ့ဒီတော့နိဗ္ဗာန်နိဗ္ဗာန်နိဗ္ဗာန်လို့ဆိုတာပြောတာပြောကြတယ်ဓမ္မကြီးလိုချင်တဲ့ပုဂ္ဂိုလ်ကရှာရှာမှန်ပါနော်လိုချင်တဲ့ပုဂ္ဂိုလ်ခါရှာရှာဆိုတော့ဒကာကြီးဒကာမကြီးကလည်းမလိုချင်ဘူးမှန်ပါဒကာကြီးကလည်းမလိုချင်ဘူးမှန်ပါသီလရှင်တွေကလည်းလိုချင်လားတဲ့မလိုချင်ဘူးမှန်ပါဗျာသီလရှင်တွေမလိုချင်တာတဲ့နတ်တွေကလိုချင်လားတဲ့မလိုချင်ဘူးမှန်ပါဗျာနတ်တွေမလိုချင်လားတဲ့မဟုတ်ဘူးပြမလည်းမလိုချင်မှန်ပါဗျာနော်မလိုချင်တဲ့လူရှိပဲမှန်ပါနော်လိုချင်တဲ့ပုဂ္ဂိုလ်ခါရှာရှာမှန်ပါနိဗ္ဗာန်လိုချင်လို့ရှိရင်နိဗ္ဗာန်အလုပ်ကိုလုပ်မှန်ပါရပါလေမှန်ပါဗျာနော်အဲ့ဒီတော့လမ်းလမ်းစီလမ်းတွေနှစ်တွေရှိတယ်တဲ့ကောင်အခုနောက်ပိတ်ဆုံးသာသနာဆိုအသက်တန်းလေးတို့တော့တခါကြီးအလေအမြန်ရအောင်တော့တခါတည်းကိုလမ်းတုံလေးကနေပေးမှန်ပါဖြတ်လမ်းကနေကြည့်လိုက်မှန်ပါဗျာအဲ့ဒီတော့တရားဆိုတာထိုင်ကြပါနော်မှန်ပါဘုရားကဟောထားတဲ့သတိပဋ္ဌာန်တရားလေးပါရှိတယ်မဟုတ်လားမှန်ပါဗျာကာယသတိပဋ္ဌာန်ဝေဒနာသတိပဋ္ဌာန်စိတ်ဓာတ်သတိပဋ္ဌာန်နဲ့အခုတခါဓမ္မအများခမုံဆရာတော်ကလည်းတခါတည်းအကြောင်းကဝေဒနာကိုမှန်ပါအစအလေအဆုံးကိုဆုံးအောင်လိုက်ကြပါမှန်ပါဗျာအဲသတိပဋ္ဌာန်တရားလေးပါရှိတဲ့အ ਨੇ ကကာယဝေဒနာစိတ်ဓာတ်စိတ်ဓာတ်တိပ္ပတံတစ်ချိန်တစ်ခါတည်းရောက်အပယ်လွတ်တယ်မှန်ပါဗျာလွတ်ပါလေတကယ်လွတ်ပါတယ်ခင်ဗျာအဲ့ဒါမသိလို့မပြောမသိလို့မဟုတ်ဘူးသိလို့ပြောတာမှန်ပါဗျာ
တထိုင်ကိုဒီမှာမညာပါနဲ့ခန္ဓာကြီးကိုမှန်ပါတထိုင်နဲ့အစနဲ့အလယ်နဲ့အဆုံးနဲ့ဝေဒနာလေးကိုကုံဆုံးသွားလို့စိတ်ကလေးတင်းရိပ်ပြီးတော့မက်ဒီဖိုတွေမရသေးဘူးမှန်ပါအနုကတ္တဖဘုရားလက်ထက်ကဒကာကြီးမိတ်ဆွေ9ဦးရှိတယ်မှန်ပါဗျာကတ္တဖလက်ထက်ကမိတ်ဆွေ9ဦးကြာတခါတည်းကိုတရားကျင့်ကြမှန်ပါဗျာတောင်ကလပ်ပေါ်တခါတည်းလှေကားကြီးထောင်မှန်ပါလှေကားကြီးထောင်ပြီးတော့တခါတည်းတက်သွားတော့အပေါ်လဲရောက်ရောအဲ့ဒီလှေကားကြီးကန်ချလိုက်မှန်ပါကန်ချလိုက်တာအဲ့ဒီမှာနင်လားငါလားကျင့်ကြမှန်ပါဗျာနင်လားငါလားကျင့်လိုက်တော့တယောက်သောသူကယဟန္တာဖြစ်မှန်ပါတယောက်သောသူကအနာဂံတည်တယ်မှန်ပါအနာဂံတည်သွားတယ်တယောက်ကအဲ့ဒီတယောက်သောသူကယဟန္တာဖြစ်ပြီးတော့တခါတည်းကိုမြောင်ကျွန်းသွားဆုံးခံပြီးတွေ့တယ်မှန်ပါခင်ဗျာ6ရောက်ပုတ်ကမစားဘူးမှန်ပါကိုလုံတဲ့ကိုပဲကကိုဖြစ်မှကိုခမယ်ဆိုပြီးတော့ဒီလိုပဲနေပြီးကျင့်တယ်ခင်ဗျာအဲ့ဒီတော့ယဟန္တာကလည်းပြိဋိဘံပြုတ်သွားပြီးတော့နေပါကိုတယ်မှန်ပါဗျာတယောက်သောသူကအနာဂံကြီးတည်တယ်မှန်ပါဗျာအနာဂံကြီးတည်တော့တခါတည်းကိုပရိနိဗ္ဗာန်ပြုတ်ပြီးတော့မြန်မာ20သုတ္တဝါသာ၅ဘုံတည်တယ်မှန်ပါဗျာတည်တဲ့အချိန်ကအဲ့ဒီ၅ယောက်ကြံကြံ၅ယောက်ကြံမှန်ပါကြံ၅ယောက်သောတာပန်လည်းမဖြစ်ဘူးသရဂါလည်းမဖြစ်ဘူးအနာဂံလည်းမဖြစ်ဘူးယဟန္တာလည်းမဖြစ်ဘူးမှန်ပါမဖြစ်တော့ဘာဖြစ်တယ်လဲတဲ့အဲ့ဒီယုတ်ဝေရဏအစနဲ့အလယ်နဲ့အဆုံးလေးကိုလဲစိတ်တာသတိပဋ္ဌာန်လေးတစ်ချိန်တစ်ခါရဖို့တာနဲ့ခန္ဓာနာယုတ်ပြတ်တဲ့အချိန်ကကြတော့တခါကြီးနတ်ပြည်စိုးစံရတယ်မှန်ပါ၅ယောက်စလုံးမှန်ပါဘလောက်များဝိပဿနာများမြတ်တယ်လေမြတ်ပါတယ်ခင်ဗျာဒါကြောင့်မလို့ဒကမာကြီးတွေနိဗ္ဗာန်မရမီစัจ जा နတ်ပြည်၆တာစိုးစံနေအောင်လို့မှန်ပါခင်ဗျာအဲ့တော့အဲ့ဒီ၅ယောက်ဟာနတ်ပြည်စိုးစံတဲ့အချိန်ခါကျတော့ဂေါရမမြတ်စွာဘုရားလက်ထက်ကျတော့တခါကြီးလူပြည်ဆင်းသက်ပြီးတော့လူဖြစ်ကြတယ်မှန်ပါလူဖြစ်ကြတဲ့အချိန်ခါကျတော့တခါတည်းအဲ့ဒီဘုရားရှင်ကိုရမရကြီးနဲ့တွေ့လိုက်တော့ဟောအတိတ်ကအကြောင်းတရားကြောင့်မလို့ရုပ်ဝေဒနာတခါတစ်ချိန်တခါအဆုံးလေးကိုတိလိုက်တဲ့ပုံကိုစိတ်ဓာတ်တရိပ္ပံရောက်တဲ့ပုံကိုနော်မှန်ပါမြတ်စွာဘုရားကိုရောမြတ်ကြီးနဲ့တွေ့တော့အကုန်လုံးတခါတည်းကိုအဓိပတိယဟန္တာကြီးတွေဖြစ်သွားကြတယ်မှန်ပါဗျာဒါတော့သောတာပန်ပါမရသေးဘူးနော်မှန်ပါစိတ်ဓာတ်တရိပ္ပံတစ်ချိန်တခါရောက်ဖို့တာမှန်ပါဗျာအဲ့ဒါကြောင့်မလို့အခုတရားဓမ္မတွေလည်းပဲထိုင်တဲ့အချိန်ခါမှာရုပ်ဝေဒနာအစနဲ့အလယ်နဲ့အဆုံးလေးနဲ့စိတ်ဓာတ်တရိပ္ပံသောတာပန်မဖြစ်နိုင်အောင်တော့မှန်ပါစိတ်ဓာတ်တရိပ္ပံတစ်ချိန်တခါရောက်ပါမှန်ပါဗျာအခုကသောတာပန်အစ်စ်ကိုတခါတည်းကိုဟောခုနတော့ကခမောင်ဆရာတော်ပေါင်ကြီးကိုရိုက်ချိုးထားတဲ့ပုဂ္ဂိုလ်ဝေဒနာရှုပ်သွားတယ်လို့မှန်ပါနာရဲကြိုက်တဲ့ထုံနေခြင်းနဲ့အောင့်နေမရှုပ်ဘဲနဲ့မှန်ပါဗျာအဲဝေဒနာရှုပ်သွားကုန်မှန်ပါဗျာနော်ဝေဒနာတတိဝေဒနာနုပ္ပတနာတည်သွားကုန်မှန်ပါဗျာလမ်းတို့လေးကနေပြီးတော့ဝိပဿနာတင်ပြီးတော့သွားတာလေကမှန်ပါဗျာအဲဒီတော့ဥပဇေအတိတ်ကလာကျင့်လာတော့ကတော့လမ်းရှိခဲ့တယ်တကယ်မှန်ပါဘယ်လိုလမ်းရှိခဲ့လဲဆိုတော့လမ်းရှိတဲ့အဲ့တော့အခုဟင်္ဒရာကတရားဓမ္မတွေသမထလည်းသမထမှသိအောင်ဝိပဿနာလည်းဝိပဿနာမှသိအောင်သမထရိုးရိုးသမထနဲ့ဝိပဿနာနဲ့စိတ်နဲ့စိတ်တွဲသွားဖို့မှန်ပါသမထတစ်ခုလည်းဖြစ်နေဖို့မှန်ပါဗျာသမထနဲ့ဝိပဿနာမြင်ဖို့မှန်ပါဗျာသမထနဲ့ဝိပဿနာကနေပြီးတော့သမထပြတ်သွားပြီးတော့ဝိပဿနာဖြစ်သွားဖို့မှန်ပါဗျာဝိပဿနာကနေပြီးဝိပဿနာပညာဖြစ်ဖို့မှန်ပါဗျာဝိပဿနာပညာကနေပြီးလောကီနဲ့လောကုတ္တရာကြားထဲမှာလယထဘူတညာကိုတခါတည်းလယထဘူတအနတ္တလက္ခဏာညာမြင်သွားဖို့မှန်ပါဗျာအနတ္တလက္ခဏာညာကနေပြီးလောကုတ္တရာမဲ့ကူးဖို့မှန်ပါဗျာလောကုတ္တရာမဲ့ကူးပြီးတော့လောကုတ္တရာဖို့ကြဖို့မှန်ပါအဲ့တော့တူတူလေးချုပ်ပြီးတော့တခါတည်းကိုအဲနောက်ကျလူလိန်လေးသိအောင်လို့မှန်ပါနော်မှန်ပါတခါကြီးလူလိန်လေးကပေါ်တယ်ပေါ်ပါတယ်ခင်ဗျာနော်မှန်ပါအတုတွေကလည်းမများဘူးလားများပါတယ်ခင်ဗျာသစ္စာတုသစ္စာရောင်တွေကလည်းများရှိပါတယ်ခင်ဗျာဝိပဿနာတုဝိပဿနာရောင်တွေကလည်းများမှန်ပါခင်ဗျာအဲအဲ့တော့ဟင်္ဒရာမြို့ကြီးကတရားတော်မှဒီနောက်ကိုလူလိမ်မခံရအောင်မှန်ပါသမထကပဲလို့ဝိပဿနာကပဲလို့မှန်ပါနောက်ပြောလိုက်ရင်အတန်ဖမ်းနိုင်အောင်လို့မှန်ပါဗျာနော်အတန်ပဲလို့ထွက်လာလေပညာသံကပရမတ်သံကသဘာဝသံကသဘောသံကလို့သိအောင်မှန်ပါဗျာနော်ဥပဇင်ကဘာသာလို့ပြောတာပါမှန်ပါဗျာစာလို့မလုပ်တတ်လို့ပါမှန်ပါနော်စာလို့ပြောလို့လည်းဓမ္မကြီးတွေသိမှာမဟုတ်ပါဘူးမှန်ပါမသိပါဘူးဘာသာစကားနဲ့ဘာသာလို့ပြောရင်ခလေးလေးသိမှန်ပါဗျာစိတ်ကလေးတွေပြောရင်လေမှန်ပါအဲ့ဒီတော့ဓမ္မကြီးဒီညဘုံမှာရှင်းတယ်လေးရှင်းပြီးတော့ဓမ္မရမတွေသမထကပဲလို့သမထနဲ့ဝိပဿနာကလမ်းရှည်သွားဖို့မှန်ပါနဲ့အခုညတွေညတွေပြနေတဲ့ဥစ္စာဝိပဿနာယာနိကဖြတ်လမ်းကနေပြီးတော့တခါတည်းကိုဒကာရမတွေသိအောင်လို့လက်ဦးဦးစင်းတို့အတိတ်ကလာပြုတ်ကျင်လာခဲ့တဲ့ဥစ္စာကဒကာကြီးကသူများနဲ့တူပေးရတယ်မှန်ပါခင်ဗျာဘယ်လိုသူများနဲ့တူပေးလဲသမထပေးရမှန်ပါသမထရိုးရိုးပေးရတယ်စိတ်ကလေးတည်ငြိမ်အောင်လို့သမထပေးမှန်ပါခင်ဗျာဘယ်လိုပေးလဲသမထပေးပုံပေးနေလည်းရှိသေးတယ်မှန်ပါအမှန်ရှိတော်မူပါဗျာအဲပေးပုံပေးနေလည်းကလုံးစိတ်ကလေးကတော့တခါကြီးအာလာပါနသတိကိုယူတယ်တခါကြီးမှန်ပါဗျာအဲ့ဒီတော့သမထပဲယူလိုက်တယ်မှန်ပါတွန်းနေကန်နေတွန်းနေကန်နေလည်းဒါသမထမှန်ပါဝိပဿနာမဟုတ်ဘူးမှန်ပါဗျာတွန်းနာလေးသိလိုက်ပါကန်နာလေးသိလိုက်ပါတွန်းနာလေးသိလိုက်ပါကန်နာလေးစိတ်ကလေးလုံးတယ်မှန်ပါဒီစိတ်ကလေးဟာကိုတ
ตีนใหญ่ไปแล้วตะกาได้ก็ปัญญาผิดตัวแล้วนำผิดเป็ดซ้อมไปมันบ่ครับเนาะตะกาโนอนาคานโนยะหันดาสุดาก็ยกผิดเป็ดซ้อมมันบ่ครับเนาะไอ้တော့ตောတာบานำผิดเป็ดซ้อมบ่ซ้อมนี่เบลุสิกขะนี้ก็เปลี่ยนไปตั้วบ่ตั้วนี่มันบ่ไอ้นี่တော့หินสระก็ตะกาธรรมนี่ตมถะก็เบลุตมถะเนี่ยวิปัสสนาก็เบลุ วิปัสสนาจิตะเตปัญญาวิปัสสนาปัญญาก็ไปเลยสุดาอกုံลงตบพอบ่มันบ่ครับกระหนูอ่ะอุปสิงก็တော့ตุ๊ญะเนี่ยหลุไปได้ตะกะมันบ่ตุ๊ญะเนี่ยหลุไม่ไปเลยใช่ไม่ตีหลุไปได้บ่ครับไม่มาซุโลมันบ่ครับยายเตะตะกะนี้มันบ่โหเดะขะม้องเสียတော့เปาะหลุบ่โหเดะมันบ่เอ้มันตาเปาะหลุใช่โอ้บ่ายายเตตอกเลยผิดมาซุโลตุ๊ญะเนี่ยหลุไปได้ตะมันบ่ตุ๊ญะก็ตะมะทะไปโหอ่ะแล้วตะมะทะไปได้ตุ๊ญะเนี่ยทุ่งจ่องไปเลยโห
Yogi tamari kau mula. Mamba. Yogi pinya pisau mula. Mamba. Nah, biola itu cinta mau pom naik mula. Mamba. Tamari nane nane mula. Mamba. Soalnya aku sago. Eri tamari nane nane ma. Eri cuma sedih pinya no. Mamba. No. Eri cuma sedih pinya no. Kaya. Tegaji. Lokwe lok ni leh aku. Tegar ramah ni nol leh lok tau. No. Mamba. Sama thaga belu. Wipa tenaga belu. Soalnya aku sago. Tawat tempia. Mamba. Sekali ni aku siu dong. Tegaji. Mamba. Sekali lok tipe. No. Mamba. Sekali lok bapa. Kena uah sama thaga belai je tegaji. Mamba. Belu sama thaga belai je. Tegaji ni tegaji ni. Anak bana tadi. Tona kanali tilai soalnya. Eri sama thaga. Mamba. Wipa tenaga. Macam ni aku. Mamba. ต้นเนี่ยกันเนี่ยต้นเนี่ยกันเนี่ยสรุปคลีนี่แล้วไม่ได้บุล่ะไม่บาดเลยพะยะลูกนี้นี่แล้วได้นะไม่บาดเลยพะยะต้นนาลีตีไล่ปากานาลีตีไล่ปาต้นนาลีตีไล่กานาลีตีไล่เอ้าทําท่ามามา
mari mamsi ni betul. Semari si mana ni yogi belum nyam le, ngah yogi ya tongkong si, pilih apa lah suruh mah, ayo mah, pilih apa ini lah. Mamba ya. Anak bos tu mian ni cuma belu sih, ayah kaya ni. Mamba. Ayo, ayah mah kaya orang ni lewat ni lah. Mamba. Kau beli kucing siapa ni? Mamba. Ayo, kena urut sama cara beli. Tonali di, kanali di, tonali di, kanali di, sekali tu nyeng orang. Mamba. Di sekali ya, nari wat kaga ni, biro tonakana, di sekali ya, dari ya nyeng lah. Mamba. Nyeng lah ada cengkar jaja kaimanya lah, wira napsir. Mamba ya. Wira napsir lah ada cengkar tu. Kena urung ah, nari dia tonakana di ni deh, nanti ya mana ni no? Mana ni bang, mamba. Wira napsir api ten napsir lah tu, ten elu di. Mamba. Hei yogi, perlu di, ten elu di. Ten elu di lah kan, nampu biza di si. Mamba. Eh tu, tinai lu sih leh, adik tu, beli, beli adik tu, beli leh sura. Hei, jogi tinu mana tinai? Tinai asal leh, tinai leh, tinai sum, tuh sih dia. Mama. Tinai asal gua tilai ba, tinai leh gua tilai ba, tinai sum gua tilai ba. Tau na boleh, tau na asal, tau na leh, tau na sum. Tau na boleh leh, tau na asal, tau na leh, tau na sum. Aun la la boleh, aun na asal, aun na leh, aun na sum. Kaita pola le kaita sa kaita le kaita so song li wura na song li yao mamba sikta tari bi ta ta kha le khana khana yao lo mamba ya no pura pola pura sa pura le pura so ida pola le ida sa ida le ida so lutha pola lutha sa lutha le lutte so yain yain na pola yain yain na sa yain yain na le yain yain na so nyain tet ni bian lo le nyain tet tha sa nyain tet tha le nyain tet tha so Aido, tu kan aku ga asal ni, alai ni, asal ni, tu sih pilih mula. Siapa dia pelak? Naya gitu. Wenang apa mati, sekali tu sih dia tiba. Hei, yogi belu ni le. Besi suka le. Tadi lor pelak. Tena asal, tena le, tena asal. Di bawah tu sih pilih ni barang pelak. Mamba. Oh, naya gitu tu sih pilih. Mian ni apa belu mian le? Mema mian ni lah, mema mian. Di mana tena bolu, tena asal, tena le, tena asal. Solo pinjam ni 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 lo, hamba pinjam ni. Mamba, no? Mamba. Di mana pinjam kau lagi? Mamba pelak. Di mana pinjam ni lo, hamba bayar pinjam ni. Pinjam apa pelak? No, mamba. Belum ni le, mema ni ada asal, mema ale, mema asal. Mamba. Yau jam ni asal, yau jam ale, yau jam asal. Mamba. Kui ni asal, kui ni ale, kui ni asal. Yin ni asal, yin ni ale, yin ni asal. Eh, ni tungsi kiri udah yang bi. Mamba. Tungsi kiri bi lo, yau itu lah. Di sini tuh saya kah mandiru, mandiru asal ni, alai ni, asal ni beri. Kalau wibawa ni ada macam ni, kisah tu sama cari. Mamba pelak. Tapi kalau ada wibawa ni macam ni, tenar di lu sama cari, tenar di lu wibawa ni, tawar di lu wibawa ni, dah ada tenar ni, mau kisah tu sama cari. Mamba pelak. Wibawa ni ada macam ni, tapi lama mau beri, sekali tu tuh
ပြောင်းလို့ပေးနေတာမှန်ပါနော်အဲ့ဒါကြီးစွာသောသမထာရှိတဲ့ကကြီးနော်တင်းနာစတင်းနာလေတင်းနဲ့အဆုံးသိတာနဲ့ဝိပဿနာတော့မထင်နဲ့မှန်ပါဗျာသမထာကြီးဒါသမထာမသိရောပေါ့မှန်ပါသိလိုက်ခရအဲ့ဒီ30ဖြစ်မနေဘူးလားတကကြီးဖြစ်ပါတယ်ခရ30ဖြစ်နေတဲ့စိတ်ကနေပြီးတော့ယောဂီငါယောဂီကတော့ဗဟိတမြင်လိုက်တဲ့အချိန်ကလည်း30ဖြစ်ပြီမှန်ပါအစ္စတတဏ္ဍာကလည်း30ဖြစ်ပြီမှန်ပါဩဗဟိတလည်
တရားကဥပတ်တဲ့အဲထီးတဲ့ဘေးနဲ့မှန်ပါအဲ့သုံးစိတ်ပေးတာဒါပြောင်းလို့စိတ်ကလေးပြောင်းလို့ရအောင်လို့ပေးတာမှန်ပါဗျာအစနဲ့အလယ်နဲ့အဆုံးနဲ့ရောက်ဒီမှာဒီစိတ်သုံးစိတ်တီးရောမှန်ပါတီးလိုက်တဲ့အချိန်ကမှအဲ့ဒီသုံးစိတ်ကနေပြီးတခါကြီးတင်းနာအစတင်းနာလေတင်းနဲ့အဆုံးကနေပြီးတော့ခလေလုံးကိုမသိနဲ့တော့မှန်ပါတင်းနာအစနဲ့တင်းနာအဆုံးပြေးလိုက်မှန်ပါဗျာတခါလေယောဂီကခလေလုံးအပြုတ်ခိုင်းလိုက်တော့စိတ်ကတမာတိတီးလာပြီလေဝေဒနာပေါ်မှာတမာတိတီးပြီလေမှန်ပါဗျာသုံးစိတ်တီးလာပြီမှန်ပါသုံးစိတ်တီးလာတော့မှအဲ့ဒီမှာခလေလုံးကိုဖြုတ်လိုက်တော့ယောဂီခလေကိုမသိနဲ့တင်းနာအစနဲ့တင်းနာအလေကိုမသိနဲ့တော့တင်းနာအစနဲ့တင်းနာအဆုံးမှန်ပါနှစိတ်ပြေးပြီမှန်ပါဗျာအဲ့တော့ယောဂီကခလေလုံးကိုမရှုတော့ဘူးလွယ်မသွားဘူးလားလွယ်ပါတယ်ခင်ဗျာကောနောက်လောက်တော့30 30ခလေလုံးဖြောက်လိုက်တော့20 20ပဲကြာမှာတော့20ကြာတော့မှန်ပါအဲ့ဒါလွယ်သွားတယ်လွယ်ပါတယ်ဟိုသမာဓိအရှိန်ကြောင့်ဒီသမာဓိမြန်မြန်ပြောင်းလို့ရတယ်မှန်ပါဗျာအဲ့ယောဂီရှုပ်ပြီတင်တာစာနဲ့တင်တာဆုံးတောင်းတာပေါ်လာလဲတောင်းတာစာတောင်းတာဆုံးခလေရှိသေးလားမရှိပါဘူးခလေစိတ်ချုပ်သွားပြီချုပ်ပါပြီခင်ဗျာနော်မှန်ပါတင်တာစာတင်တာဆုံးတောင်းတာစာတောင်းတာဆုံးထုံတာစာထုံတာဆုံးအောင့်တာစာအောင့်တာဆုံးကြိုက်တာစာကြိုက်တာဆုံးကြတာစာကြတာဆုံးယိုကြတာစာယိုကြတာဆုံးပူတာစာပူတာဆုံးအေးတာစာအေးတာဆုံးလှုပ်တာစာလှုပ်တာဆုံးဆိုတော့20ဖြစ်20ဖြစ်သွားပါတယ်ခင်20ဖြစ်သွားမှန်ပါဒီ20ပေါ်တင်းနေပြီလားမှန်ပါဘိဒ္ဓဘယ်လိုမြင်လဲမေးပြီမှန်ပါအစ္ဆတ္တနဲ့ဘိဒ္ဓနဲ့အတူတူအတူတူမှန်ပါအစ္ဆတ္တမှာဒီမှာ20ဖြစ်နေရင်ဘိဒ္ဓနဲ့20ပဲမှန်ပါအဲအဲ့တော့ဘိဒ္ဓဘယ်လိုမြင်လဲတပည့်တော်မြင်တာကတော့မိမမြင်လိုက်ပြီမိမအစာမိမအဆုံးယောက်ျားမြင်တာအစာယောက်ျားမြင်တာအဆုံးခွေးမြင်တာအစာခွေးမြင်တာအဆုံးကြက်မြင်တာအစာကြက်မြင်တာအဆုံးရေကိုမြင်တာအစာရေမြင်တာအဆုံးတောကိုမြင်တာအစာတောမြင်တာအဆုံးသိပါပြီမှန်ပါ20ဖြစ်မနေဘူးလား20ဖြစ်သွားပါတယ်20ဖြစ်ပြီနော်မှန်ပါအဲ့ဒီကဝိပဿနာမထင်နဲ့ဦးမှန်ပါအမတန်ကြီးလေးတဲ့သမထာကြီးမှန်ပါဗျာစိတ်ကလေးတည်ငြိမ်အောင်လို့တည်အောင်လို့ပေးတဲ့သမထာမှန်ပါဒါများဝိပဿနာများမထင်နဲ့မှန်ပါဗျာအဲ့တော့နောက်လဲယောဂီတွေလဲအဲသမထနဲ့ဝိပဿနာနဲ့ခွဲနိုင်အောင်လို့မှန်ပါနော်အဲတင်းနာအစတင်းနာလည်းသိနေလို့သမထအရှိမှန်ပါမရှိတဲ့တရားကြီးသိနေတာမှန်ပါဝေဒနာသိတာမဟုတ်သေးဘူးမှန်ပါခင်ဗျာနော်အဲ့ဒါဒီနှစ်စိတ်ဖြစ်မနေဘူးလားတကယ်ဖြစ်ပါရဲ့ခင်ဗျာကဲနှစ်စိတ်ကနေပြီးပြောင်းတော့မယ်မှန်ပါသမထနဲ့ဝိပဿနာပေးတော့မယ်မှန်ပါခင်ဗျာနာရောကြီးစိတ်ပြောင်းလို့ရပြီမှန်ပါသမထနဲ့ဝိပဿနာပေးလို့ရပြီဆိုပြီးတော့စိတ်ပြောင်းပြီမှန်ပါဉာဏ်လေးတွေတက်လာတာမှန်ပါဉာဏ်နဲ့ပညာနဲ့ခွဲသွားအောင်လို့မှန်ပါခင်ဗျာအခုဉာဏ်လေးတွေတက်လာတာမှန်ပါဗျာသုံးစိတ်ကနေပြီးတော့နှစ်စိတ်ဖြစ်မနေဘူးလားနှစ်စိတ်ဖြစ်ပါရဲ့ခင်ဗျာနှစ်စိတ်ကနေပြီးသမထကနေပြီးသမထနဲ့ဝိပဿနာပေးတင်တော့မယ်မှန်ပါဗျာယောဂီစိတ်ပြောင်းမယ်မှန်ပါဗျာယောဂီစိတ်ကလေးနှစ်စိတ်တင်းငိမ့်မလားမှန်ပါတည်ဗလားသမထမှန်ပါစိတ်မပြောင်းတော့ဘူးလားမှန်ပါဒီစိတ်ဖြစ်နေဗလားဆိုယောဂီစိတ်ကစစ်မှန်ပါယောဂီစိတ်စစ်လိုက်တော့ယောဂီမှာနှစ်စိတ်တည်နေမှန်ပါနှစ်စိတ်တည်တော့အဲ့နှစ်စိတ်ပြောင်းတော့မယ်တကကြီးမှန်ပါဗျာဘယ်လိုပြောင်းမလဲသမထနဲ့ဝိပဿနာပေးတော့မယ်မှန်ပါအဲယောဂီတင်းတာအစတင်းတာအဆုံးမသိနဲ့တော့မှန်ပါဘယ်လိုသိရမှာလဲဖြစ်လာတဲ့သဘောတရားလေးပြစ်သွားတဲ့သဘောတရားလေးဒီနှစ်စိတ်ဟိုနှစ်စိတ်ကဒီနှစ်စိတ်ပြောင်းမှန်ပါခဲ့ဟဲ့တင်းတာပေါ်လဲတင်းတာအစတင်းတာအဆုံးမသိနဲ့တော့ခုနသမာဓိကတင်းနေပြီမှန်ပါခဲ့စိတ်ပြောင်းလို့ရပြီရောမှန်ပါဟဲ့တင်းတာအစတင်းတာအဆုံးမသိနဲ့တော့ဖြစ်လာတဲ့သဘောတရားလေးရဲ့ပြက်တဲ့သဘောလေးရဲ့ဒီနှလုံးသားသိမှန်ပါအဲ့တော့ယောဂီကတင်းတာအစတင်းတာအဆုံးမသိပဲနဲ့ဖြစ်လာတဲ့သဘောတရားရဲ့ပြက်သွားတဲ့သဘောလေးရဲ့ဒီနှလုံးသိမှန်ပါတင်းလာပြန်တော့လည်းဖြစ်တဲ့သဘောပြက်တဲ့သဘောမှန်ပါကြောက်လာပြန်တော့လည်းဖြစ်တဲ့သဘောပြက်တဲ့သဘောမှန်ပါထုံလာပြန်တော့လည်းဖြစ်တဲ့သဘောပြက်တဲ့သဘောအောင့်လာပြန်တော့လည်းဖြစ်တဲ့သဘောပြက်တဲ့သဘောကြိုက်လာပြန်တော့လည်းဖြစ်တဲ့သဘောပြက်တဲ့သဘောကြက်တယ်လာပြန်တော့လည်းဖြစ်တဲ့သဘောပြက်တဲ့သဘောယိုးကြလာပြန်လည်းဖြစ်တဲ့သဘောပြက်တဲ့သဘောပူလာပြန်တော့လည်းဖြစ်တဲ့သဘောပြက်တဲ့သဘောအေးလာပြန်တော့လည်းဖြစ်တဲ့သဘောပြက်တဲ့သဘောလှုပ်လာပြန်တော့လည်းဖြစ်တဲ့သဘောပြက်တဲ့သဘောကောင်းလာပြန်လည်းဖြစ်တဲ့သဘောပြက်တဲ့သဘောအဲ့ဒါလားမှန်ပါဖြစ်သဘောလေးသိလိုက်တာကသမထမှန်ပါပြက်တဲ့သဘောလေးသိလိုက်တာဝိပဿနာရှင်းပါရဲ့ခင်ဗျာသမထနဲ့ဝိပဿနာမှန်ပါသမထနဲ့ဝိပဿနာဖြစ်မနေဘူးလားဖြစ်ပါရဲ့ခင်ဗျာအဲ့ဒါတော့အလင်ခါရမှာစိုးလို့မှန်ပါရှင်းပါရဲ့နော်အဲ့ဒါအခုတော့ဒီလိုမပေးဘူးဒါတွေကအာဒီမဲ့လက်ရှိတယ်မှန်ပါအဲ
ผิดแต่ผิดแต่ว่าดาริลงมานี่ได้บ่ตอจาตีเจตีมาเล่เผียตีเจตีมาตะเป้ตีเจมาตีมามามาไม่ได้ดอกตูตูนี้เนี่ยเผ็ดล้างอะไรมามาเนาะดาริเป้มะล่ะอู้เซ้เป้ล่ะดากะโหตรงก็ดอกอายไข่มาซุโลเป้อ่ะมามาเนาะตะเพียงๆสิคลิ้วเปี้ยงล่ะเก้มามาแกตะมะจ้าเนี่ยวิบัติล่ะดอกผิดซอมพี่ผิดบ่พี่ผิดล่ะเด้อตะบอเนี่ยผิดเด้อตะบอเนี่ยมามาเฮ้ไปดาไปโลเมียนซะเลยยอมอยู่เสร็จมามาพญาตะบี้ดอกไม่มาอยากจะมาเมียนเนา
ตาบ่ซ้าไล่เตยะลาย่อผิดเตตบ่ผิดเตตบ่ที่ไล่เตอตวยย่อผิดเตตบ่ผิดเตตบ่ซี้ไล่เตตมาย่อผิดเตตบ่ผิดเตตบ่ยูเปลี่ยนย่อผิดเตตบ่ผิดเตตบ่ลั้นซัวเปลี่ยนย่อผิดเตตบ่ผิดเตตบ่ไถเปลี่ยนย่อผิดเตตบ่ผิดเตตบ่ไถ่เปลี่ยนย่อผิดเตตบ่ผิดเตตบ่งาซัวเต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 ฉะเตฉะเตนาเตนาเตสิเด้ล่ะบ่สิบ่ผู้เผยอ่ะนะมันบ่เอ้อตําทาเนี่ยวิบัตนะมันบ่เผยเนาะ ทีนี้တော့ไอ้တော့แกตมทาเนี่ยวิปัสสนาတော့ဖြစ်နေပြီတကကြီးမှန်ပါตมทาဖြစ်အောင်မယ်မှန်ပါဗျာตมทาကြီးကိုဖြုတ်ပြင်မယ်မှန်ပါဗျာဝိပัสสนาပညာဖြစ်တော့မှန်ပါစိတ်ကလေးတွေညာလေးတွေတက်လာတယ်မဟုတ်လားမှန်ပါဗျာစိတ်ကလေးတွေပြောင်းလာတယ်မဟုတ်လားမှန်ပါဗျာအဲตมทาရိုးရိုးကနေပြီးตมทาเนี่ยวิปัสสนาဖြစ်မလာဘူးလားဖြစ်လာပါဗျာညာစေဖို့မှန်ပါသင်္ခါရုပ္ပက္ခညာဘယ်ကညာဘယ်ညာအာရ
na mamba ho a sa sait de phaya de la ko de la phaya de lo le phaya de ma phi mamba phaya de de sait de mamba phaya eh da ga de yo yo sait mamba ha ha lo de de sait mamba de lo sait piao la ke mamba na samatha de vipassana lo phi mi mamba phi ba na sait phi ni mi mamba eh na sait ka ni pi ti ni ro na sait so ro tu cha de ma ne la la tamari yu ni ya mamba phaya eh di tu ne la la tamari yu la de usa na sait ka de sait che piao pi ro mamba phaya eh yogi phi de tho ma ni ne mamba samatha phyo cha yi mamba ba lo de ya ma le phaya เป็ดตะคู่แท้ติเป็ดตะหม้อตะคู่แท้ติมันบ่าเอ้อนี่တော့ลွယ်บ่ได้สิกิลွယ်บ่สิหลุดดิลွယ်บ่ได้เพิ่นเนาะมันบ่าหลุดเหยยะบ่ได้มันบ่าไม่หลุดเว้ยเลยတော့บ่อยากบ่อยากบ่ไม่ตีหลุดลาปี้นี่ล่ะบ่ครูมันบ่าอลังการยองชาๆเนี่ยลาปี้นี่ล่ะบ่ครูมันบ่าตีหลุดลาปี้ล่ะมันบ่าแหมไม่ตีเว้ยน่ะกูติแม้เนเลียแห่พี่တော့ติแม้ปี้บ่ไปเว้ยมันบ่าไม่ไปเว้ยบ่ครูมันบ่าบ่เว้ยเนี่ยมันบ่าเนาะเป็นแม็ก
aji soda dimeh nao luli kaya ma solo pere kera. Mamba bhaya. Na, ayo lo. Sama thara nebi wibadana di lo meh, wibadana piyanya pe lo meh. Mamba bhaya. Hey yogi. Pila le roo mati ne lo. Bago diya ma le bhaya. Pita te khure di. Mamba. Dina bole pita te bo mati lo bu talo ne di lo. Mamba. Tamari go de aji. Mamba. Ho tamari ga nebi di tamari piyao ho those ga ne di se piyao na. Mamba. Sa se di. Mamba bhaya. Nya nya alinya piyao lo ya bi da sa se di ko. Mamba bhaya. ပြတ်တယ်သဘောတရားကနေပြီးပြတ်တဲ့သဘောတစ်ခုတည်းသိတော့ဆိုတော့ပြတ်တဲ့သဘောတစ်ခုတည်းသိမှန်ပါတင်နာပေါ်လဲပြတ်တဲ့သဘောတောင်းနာပေါ်လဲပြတ်တဲ့သဘောထုံနာပေါ်လဲပြတ်တဲ့သဘောအောင်နာပေါ်လဲပြတ်တဲ့သဘောပြတ်တယ်လာလာလဲပြတ်တဲ့သဘောယောကြာလာပြန်လဲပြတ်တဲ့သဘောပူတာပေါ်လဲပြတ်တဲ့သဘောအေးတာပေါ်လဲပြတ်တဲ့သဘောလှုပ်တာပေါ်လဲပြတ်တဲ့သဘောရင်းရိုင်းတာပေါ်လဲပြတ်တဲ့
ကျန်းတာလည်းပြတ်တယ်သဘောနာနာလည်းပြတ်တယ်သဘောနာနာလည်းပြတ်တယ်သဘောစားတာလည်းပြတ်တယ်သဘောသိတာလည်းပြတ်တယ်သဘောသိတာလည်းပြတ်တယ်သဘောလှမ်းသွားတာလည်းပြတ်တယ်သဘောယူတာလည်းပြတ်တယ်သဘောပောက်တာလည်းပြတ်တယ်သဘောထိုင်တာလည်းပြတ်တယ်သဘောအိတ်လိုက်တာလည်းပြတ်တယ်သဘောအပြတ်တစ်ခုလည်းပြတ်မနေဘူးအပြတ်ဖြစ်နေပါရဲ့ခင်ဗျာအဲ့ဒါဝိပဿနာပညာခေါ်တယ်မှန်ပါခင်ဗျာရှင်းပါတယ်ခင်ဗျာ
ဝိပဿနာပညာခေါ်တဲ့မှန်ပါသမထလွတ်သွားပြီမှန်ပါနော်သမထလွတ်မသွားဘူးလားလွတ်သွားပါပြီအဲသမထကနေပြီးတော့ကဲဉာဏ်စင်လေးတက်ကြအောင်ဆိုမှန်ပါဗျာလောကီနဲ့လောကုတ္တရာရှားတဲ့ကိုယထဘူတသဗ္ဗေဓမ္မာအနတ္တယထပညာယပတ္တိအထနိဗ္ဗေသတိဒုက္ခိဣသမေဂောဝိသုဒ္ဓိယမှန်ပါဘုရားဟောထားတဲ့တရားအလကားထားတဲ့တရားမဟုတ်မှန်ပါဗျာနော်အဲ့တော့
ဒီတရားတွေကဘုရားထားခဲ့တာမှန်ပါမလုံးမလုံးဖွဲနဲ့တဲ့စာဦးကြည့်ကြည့်ပြီးဒီတိုင်းနေလို့ရှိရင်ဘူပိတ်မယ်ပါမှန်ပါဘုရားနော်မှန်ပါအဲ့တော့ယတ္ထဘူတညာတင်တော့မယ်မှန်ပါဝိပဒနာပညာတော့ဖြစ်နေပြီမှန်ပါနော်အဲ့ဒါတခါကြီးလမ်းတူလေးကအဲနောက်ကြတော့အခုသင်္ဒရာမြို့ကတခါတော့မှဒီလမ်းကိုမပေးတော့ဘူးမှန်ပါဘုရားယတ္ထဘူတညာကနေပြီးတော့တခါတခါကြီးဒီဟာကြီးချိန်နေပြီးတော့တခါတခုံတက်ခ
မမဟဲ့ယောဂီနေအတိတ်ကလည်းပြက်ခဲ့အခုလည်းပြက်တာသိနောင်လည်းပြက်အောင်ပါမမအလိုအတိတ်ကလည်းပြက်တာမသိမပြက်ခဲ့ဘူးလားတခါကြီးပြက်ခဲ့ပါခင်ဗျာအခုလည်းပြက်တော့ပြက်နေပါနောင်လည်းပြက်အောင်ပါဒီပြက်လက်စာကြီးဆုံးပါအောင်မလားဆုံးနိုင်ပါဒီဖြစ်ပြက်ကြီးပဲသိနေလို့ရှိရင်ပြက်အောင်မယ်သေးအောင်မယ်နေပါမထင်နဲ့ဒီအပြက်ကြီးမြင်လို့များနေပါများမထင်နဲ့မမဝိပဿနာပဲရှိသေးတယ်မမပါခင်ဗျာမဲ့ဆိုတာတော့ဝေးပါလေမမပါခင်ဗျာနော်မမအဲ့ဒါဝိပဿနာညာဝိပဿနာပညာခေါ်တယ်မမနော်အဲ့ဒီဝိပဿနာပညာကနေပြီးယတ္တဘူတညာအမှန်တင်ပြီးတော့မမပါခင်ဗျာဟဲ့ယောဂီဒီလိုမသိနဲ့အတိတ်ကလည်းပြက်ခဲ့တယ်အခုလည်းပြက်ခဲ့ကြတယ်အခုပြက်ဆုံးပါလေနဲ့အပြက်တစ်ခုလည်းသိတယ်မမနောင်လည်းပြက်အောင်မယ်မမပါခင်ဗျာသေလို့လက်ဆက်သတ်မှာမဟုတ်ဘူးမသတ်ပါဘူးခင်ဗျာမသတ်တော့အဲ့ဒီတော့တက်သဗ္ဗေဓမ္မအနတ္တယတ္ထဘူတညာတင်းပြီမှန်ပါဘယ်လိုတင်းလဲဟဲ့ယောဂီအစ္ဆတသဏ္ဍာန်ကနေပြီနဲ့အပြည့်သိနေတယ်မှန်ပါရုပ်ဆိုတဲ့သဘောတရားကိုသဘောကြည့်တာခန္ဓာမှာအစဉ်တစိုက်သဘောလေးကြည့်လိုက်တော့ဘယ်လိုကြည့်ရမှာလဲဘုရားလို့မေးမှန်ပါဘယ်လိုကြည့်ရမှာလဲဆိုခန္ဓာကပေါ်ပြလိမ့်မှန်ပါဗျာပြက်တာမဟုတ်ဘူးသဘောပဲရှိမှန်ပါပြက်တယ်ဆိုတဲ့ဥစ္စာကဒါကဝိပဿနာညာခေါ်တယ်မှန်ပါသဘောကတော့ခန္ဓာကသဘောပေါ်ရတာမှန်ပါဘယ်လိုသဘောပေါ်လဲတဲ့ဓာတ်ကြီးလေးပါးကသုတ္တန်ကလွတ်တက်နေလိမ့်မယ်မှန်ပါဘယ်လိုသုတ္တန်ကလွတ်တက်လဲတင်လာလိုက်တောင်းလာလိုက်ထုံလာလိုက်ကျင်းလာလိုက်အောင်းလာလိုက်လှုပ်လာလိုက်ကြက်လာလိုက်ယိုကြလာလိုက်တော့ကြလဲတင်လာလိုက်တောင်းလာလိုက်ထုံလာလိုက်အဲ့ဒီယုတ်ဤသဘောတရားကအစဉ်ဝိပရိနာမအစဉ်ပြောင်းလဲနေတဲ့သဘောလေးကြည့်လိုက်တင်လိုက်တောင်းလိုက်ထုံလိုက်အောင်းလိုက်ကျင်းလိုက်ဆိုတာပြောင်းလဲနေလိမ့်မယ်မှန်ပါဒီမှာကြည့်လိုက်တော့ဟောပြောင်းပြီမှန်ပါဗျာနည်းနည်းလေးတင်လာတယ်အဲ့ဒီတည်းပိုတင်တယ်အဲ့ဒီတည်းပိုတင်လာတယ်အဲ့ဒီတည်းပိုပြောင်းနေတယ်မဟုတ်လားမှန်ပါပြောင်းသွားတာပါဗျာတော်တော်ကြာထုံလာတယ်တော်တော်ကြာအောင်းလာတယ်တော်တော်ကြာကြိုက်လာတယ်တော်တော်ကြာကြက်လာတယ်တော်တော်ကြာပူလာတယ်တော်တော်ကြာအေးလာတယ်တော်တော်ကြာရင်ရင်လာတယ်တော်တော်ကြာငြိမ့်သက်နေတယ်ရုပ်ဆိုတဲ့သဘောတရားအစဉ်ဝိပရိနာမှာအစဉ်ပြောင်းလဲတဲ့သဘောလေးပဲရှိတယ်မှန်ပါပြက်တယ်လို့မသိနဲ့တော့ပြောင်းလဲခြင်းသဘာဝတရားလားသိလိုက်တော့ဆိုတော့ခန္ဓာကြည့်လိုက်တော့ဟောပြောင်းမှန်ပါခင်ဗျာပြောင်းနေတဲ့အချိန်ခါကျတော့ရှုလိုက်ပြီဟိုစိတ်ကနေပြီဒီစိတ်ပြောင်းလို့ရပြီပြောင်းရပါပြီပြောင်းလဲတဲ့သဘောလေးမြင်သွားပြီမြင်သွားပါပြီဖြစ်ဖြစ်ကြီးချုပ်မနေဘူးလားမှန်ပါချုပ်ပါပြီခင်ဗျာဖြစ်ပြက်သင်္ခါရရှိသေးလားမရှိပါဘူးခင်ဗျာသင်္ခါရလွတ်မသွားဘူးလားလွတ်သွားပါပြီဖြစ်ပြက်ကြီးရှိမရှိတော့ဘူးတော့မရှိပါဘူးပြောင်းလဲတဲ့သဘောလေးကိုတွေးသွားပြီတွေးသွားပါပြီခင်ဗျာဟဲ့ယောဂီဘယ်ကမျက်စိနဲ့ဘယ်လိုမြင်လဲမျက်စိနဲ့ဒီမှာပြောင်းလဲတာမြင်တော့ဟောမှာသံဌာနတွေလည်းပြောင်းပြီမှန်ပါအစိမ့်နဲ့တော်ချဖြူလာမဲဖြူလာပေါ်လာလိုက်မဲလာပေါ်လာလိုက်ဝါရာပေါ်လိုက်လောကကြီးကြီးလိုက်လောကကြီးကလည်းတော်ချမဲမောင်းလာလိုက်တော်ချလင်းလာလိုက်လောကကြီးကလည်းပြောင်းလဲခြင်းသဘာဝတရားရုပ်ဆိုတဲ့သဘောမှန်ပါအကြည့်ရုပ်တွေနော်မှန်ပါအစိမ့်ရုပ်တွေကလည်းစိမ့်လိုက်ဝါလိုက်ဖြူလိုက်မဲလိုက်သံဌာနရုပ်တွေကလည်းရှေးလိုက်တိုးလိုက်ဝါလိုက်ပိန်လိုက်ဖောင်းလိုက်နဲ့တခါတည်းသံဌာနရုပ်တွေကလည်းပြောင်းလဲနေမှန်ပါဗျာဟဲ့ရုပ်ဆိုတဲ့သဘောတရားအစိမ့်မျက်စိကရောဘယ်လိုမြင်လဲမျက်စိကလည်းအစိမ့်နာပေါ်လာလို့စိမ့်နာမြင်လိုက်တယ်နေတာပေါ်လို့နေတာမြင်လိုက်တယ်ဖြူတာပေါ်လို့ဖြူတာမြင်လိုက်တယ်မျက်စိကလည်းပြောင်းလဲမြင်တတ်တဲ့သဘောမှန်ပါအသင်းတွေကလည်းပြောင်းလဲနေတဲ့သဘောသံဌာနတွေကလည်းပြောင်းလဲနေတဲ့သဘောရုပ်မြင်သွားပြီမြင်ပါရဲ့ဗျာသဗ္ဗိဓမ္မအနတ္တဆိုသူသဘောမြင်ပြီမှန်ပါသူသဘောကဘာလဲရုပ်ဆိုတဲ့သဘောပြောင်းနေတာပြောင်းပါရဲ့ဗျာပြောင်းလဲနေတာမှန်ပါအဲဟဲ့အသံကြားလိုက်တဲ့အခါဘယ်လိုကြားလဲတော်တော်ကြားခွေးသံကြားလိုက်ဝက်သံကြားလိုက်တော်တော်ကြားဓမ္မအသံကြားလိုက်အသံတွေကလည်းပြောင်းလဲနေပါတယ်ခင်ဗျာမှန်ပါနားကလည်းအသံတစ်ခုပေါ်လာမှပြောင်းလဲကြားရပါတယ်ခင်ဗျာသိပြီမှန်ပါအနတ်တွေကရောမွေလာလိုက်သင့်လာလိုက်အနတ်ငါအနတ်ရုပ်ကလည်းပြောင်းလဲခြင်းသဘာဝတရားပါလားဖြစ်တာရှိသေးလားမှန်ပါမဖြစ်တာရှိသေးလားမရှိပါဘူးဖြစ်တာပြတ်တာသိနေနောက်သိဦးမယ်လားမှန်ပါခင်ဗျာနော်ယထာဘုဒ္ဓညာရုပ်နဲ့နာရုပ်ကိုမြင်တာမဟုတ်ဘူးသိတာမဟုတ်ဘူးနော်မှန်ပါအဲ့ဒီတော့အနတ်နဲ့၎င်းနဲ့ဒီမှလည်းဘယ်လိုလဲမွေလာလိုက်သင်လာလိုက်ကျိုင်းလာလိုက်ဆိုတာပြောင်းလဲခြင်းသဘာဝတရားဖြစ်နေပါပြီဖေ။၎င်းကလည်းအနတ်တစ်ခုပေါ်လာမှပြောင်းလဲနန္တတဲ့သဘောရတာယုတ်တာရောဘယ်လိုများသိပါလဲရတာယုတ်ကလည်းချိုးလိုက်ချင်းလိုက်ငန်လိုက်ရတာယုတ်ကလည်းပြောင်းလဲခြင်းသဘာဝတရားဖျားယုတ်ကလည်းပြောင်းလဲနေတဲ့သဘောတရားယုတ်မြင်သွားပြီမှန်ပါက
ကိုယ်ကရောပဲလို့ပြမြင်လဲတင်းလိုက်တောင်းလိုက်ထုံလိုက်ကိုယ်ကလည်းပြောင်းလဲနေတဲ့သဘောအတွေ့ကလည်းပြောင်းလဲခြင်းသဘာဝသဘောမနှောကရောပဲလို့လဲဓမ္မနဲ့ပေါင်းဆောင်လိုက်တဲ့အချိန်ကကောင်းတယ်မကောင်းတယ်လို့ပြောင်းလဲခြင်းသဘာဝတရားမှန်ပါဗျာတကားချောက်ပေါက်ပဲလို့မြင်လဲမျက်စိကလည်းပြောင်းလဲခြင်းသဘာဝတရားနှာခေါင်းပေါက်ကလည်းပြောင်းလဲခြင်းသဘာဝတရားလက်ရောင်းပေါက်ကလည်းပြောင်းလဲခြင်းသဘာ
ชาไล่เปลี่ยนเนาะแลเปียงล้วยนี่แหละตะบาวาเตียไถ่เปลี่ยนเนาะแลเปียงล้วยเนี่ยตะบาวาเตียยุเปลี่ยนเนาะแลเปียงล้วยเนี่ยตะบาวาเตียเอ้ยไล่เปลี่ยนเนาะแลเปียงล้วยเนี่ยตะบาวาเตียไอ้หลุเมียนซอยมันบาเปียครับพี่ธรรมอนัตตะเดธรรมะไม่เฝ้บูมันบาเปียลอกีเนี่ยลอกุเตียจ้าเรามายัตถะพูตะญาณยกญิยกุเมียนนี่มันบาเปียพะยะก็เอ้าล่ะตะบีติตะบีธรรมอนัตตะมันบา ကိုယ်ကမြင်မှာအခုတော့ဘုရားကသဗ္ဗိဓမ္မအနတ္တဆိုဘုရားခေါ်သမုဒ္ဒါရအနတ္တပြောတယ်မှန်ပါဘုရားမြင်ရမှာကယုတ်ဤသဘောတရားသူသဘောနဲ့သူပြောင်းနေတဲ့သဘောတရားကိုသိရမှာမှန်ပါဘုရားဘရမတ္တအနတ္တမြင်ရမှန်ပါအခုတော့ပြင်းညာအနတ္တပါဇာပြောတယ်မှန်ပါဗျာလက်မှန်ပါဘရမအနိစ္စကလည်းဒီဘာပြောင်းလဲနေလို့အနိစ္စလို့ဘုရားပြင်းညာပြောတယ်ပြောင်းလဲနေတဲ့ဥစ္စာမမြင်တာဒုက္ခလို့ပြောတယ်မှန်ပါအ
ွယ်တဲ့သဘောတရားလေးကိုဘယ်လိုမှမသိမှန်ပါမသိပါဘူးခင်ဗျာယထာဘုဒ္ဓညာစာအုပ်ထဲကယထာဘုဒ္ဓညာလေးဒါပြောတယ်မှန်ပါတကယ်ပြစ္ဆုတ်ပန်မြင်တဲ့ဥစ္စာယထာဘုဒ္ဓညာဓမ္မသဘောကြီးမြင်လားဆိုဘယ်လိုမှမမြင်တာမှန်ပါခင်ဗျာနော်မြင်ရမှာကယထာဘုဒ္ဓညာမမြင်ပါဘူးခင်ဗျာအဲမျက်စိကလည်းပြောင်းလို့တယ်နားကလည်းပြောင်းလို့တယ်နှာခေါင်းကလည်းပြောင်းလို့တယ်ပါးစပ်ကလည်းပြောင်းလို့တယ်သဘောပြင်းနေပြီလေမှန်ပါအဲ့ဒီလိုမြင်နေတော့ဒကာကြီးရဲ့ဟိုဘုရားကညာပြညာလို့တတ်ပေးတယ်မှန်ပါခင်ဗျာဒီလိုမြင်နေတဲ့ပုဂ္ဂိုလ်ယုတ်မြင်နေတဲ့ပုဂ္ဂိုလ်ယူပပရိစီဒညာမှန်ပါခင်ဗျာသိပြီမှန်ပါယူပပရိစီဒညာယုတ်ဖို့လိုသေးလားမလိုပါဘူးခင်ဗျာမျက်စိနဲ့မြင်လိုက်တဲ့ချက်ကအခုလည်းတချို့ကတော့ပူတာကယုတ်ပူတာသီတာနန်းဆိုတော့အဲ့ဒါယူပနာမပရိစီဒညာဒါတွေမရှိတဲ့ပြညာကြီးတတ်တယ်မှန်ပါဘူးလည်းမဟုတ်ပဲနဲ့မှန်ပါညာမြင်လိုက်တဲ့အစားကိုပြစ်ဆုံးပါသူမြင်နေပြီမှန်ပါယုတ်ဖို့မြင်နေပြီမှန်ပါယတ္ထဘုဒ္ဓညာအနတ္တလက္ခဏာညာမြင်နေပြီမှန်ပါအနတ္တလက္ခဏာညာကဘာလဲယုတ်ဤသဘောတရားသူသဘောနဲ့သူပြောင်းနေတယ်မှန်ပါမျက်စိကလည်းပြောင်းမြင်တယ်မှန်ပါအနတ္တကလည်းပြောင်းနေဘူးလားမှန်ပါအနတ္တကရောပြောင်းနေပါတယ်ဗျာရတာကရောပြောင်းပါတယ်ဗျာမင်းကဆွန်စားလိုက်တဲ့ဥစ္စာရတာလည်းပြောင်းဝင်တယ်ဗျာမှန်ပါတော်ကြလက်ဖက်ရည်ချိုးတဲ့မတော်ဝင်ဘူးမှန်ပါတော်ကြသင်္ဘောတိတွေငချောက်တွေတော်ကြလာလာပြီးလက်ဖက်တွေပြိုက်တာလက်ဖက်စားတော့တစ်မျိုးမှန်ပါသင်္ဘောတိစားတော့တစ်မျိုးမှန်ပါလက်ဖက်ရည်ချိုးသောက်တော့တစ်မျိုးမှန်ပါနော်မှန်ပါတမျိုးစီပြောင်းနေပြီပြောင်းနေပါဗျာအဲ့ဒါပြောင်းလဲတဲ့သဘောတရားအနတ္တကိုအနတ္တဆိုတဲ့ပြညာသာတိတဲ့ပြောင်းလဲတဲ့သဘောတရားလေးကိုအဲปรมัตถ์อนัตตะก็ไม่ได้มันပါครับปัญญาอนัตตะล่ะนี่มันပါหลุดได้หลุดได้ปัญญาอนัตตะปัญญาอนิจจปัญญาทุกข์ดาเว้ยดิมันပါครับปรมัตถ์อนิจจปรมัตถ์ทุกข์ปรมัตถ์อนัตตะบ่รู้บ่ได้ไม่ได้နိုင်ပါครับเอ้ายัตถะพุทธญาณขอมันပါนะญัตติเนี่ยเนี่ยไล่ถ้ายัตถะพุทธญาณยุปปริสิทธญาณสอเบลุเนี่ยน่ะแหละญัตติก็ตบอเตียนี้โหอสิ้นยุคก็เปี้ยงล้วยตัดแต่ตบอนี้เห็นตัดแต่ตบอเตียนี้เปี้ยงล้วยเห็นตัดแต่ตบอเตียนี้ไอ้นี่ยุคกูเห็นนี่รู้ชื่อเยยุปปริสิทธญาณขอมันပါครับเฮ้ยโยคีနာရောက်ရောယူပပရိစေတညာယတ္ထဘုဒ္ဓညာမြင်ပြီမြင်လိုက်တဲ့ချိန်ကနံပေးပြန်ဟဲ့နံလာရောကြည်စားနံလာလည်းကြည်စားဆိုတော့ဟောကယုတ်ကပြောင်းနေတာမှန်ပါယုတ်ကပြောင်းနေနံကိုကြည်လိုက်စားမှန်လားပါဗျာနံလည်းသိပါဘယ်လိုသိလဲယုတ်ပြောင်းနေပြောင်းနေသူကလည်းပြောင်းပြောင်းပြီးလျှော့တယ်မှန်ပါဗျာဟောငါဤယောဂီဟာနံကိုလည်းသိသွားပြီမှန်ပါနံကိုသိတာလက်ဝတ်တော့ကယုတ်ပြောင်းလဲတဲ့သဘောလေးကိုသူကြည့်လိုက်တယ်မှန်ပါဆုံးသွားတယ်မှန်ပါတလောကလုံးကပြောင်းလဲတဲ့သဘောတရားယုတ်အပေါင်းပြောင်းလဲနေတဲ့သဘောတရားကိုယ်ဆရာမသိဘူးလားမှန်ပါသိပါတယ်ခင်ဗျာနောက်နံကိုမြင်တယ်မှန်ပါနံကိုမြင်လိုက်တာဘယ်လိုမြင်လဲဟဲ့နံကြည့်စမ်းနံကြည့်စမ်းဆိုတော့ယုတ်ပြောင်းလဲပြောင်းလဲနံကပြောင်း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 ပြီးတော့သူကညှက်မှန်ပါညှက်တော့ဩမျက်စိကလည်းမြင်လိုက်တဲ့ချိန်ကနံဤသဘောတရားနံဤအနတ္တကယုတ်အပေါင်းကိုပြောင်းလဲပြီးတော့ညှက်တတ်တဲ့သဘောအလံကိုလည်းပြောင်းလဲညှို့တတ်တဲ့သဘောအနံ့ကိုလည်းပြောင်းလဲညှို့တတ်တဲ့သဘောယာတာကိုလည်းပြောင်းလဲညှို့တတ်တဲ့သဘောအတွေ့ကိုလည်းပြောင်းလဲညှို့တတ်တဲ့သဘောဓမ္မကိုလည်းပြောင်းလဲညှို့တတ်တဲ့သဘောပြောင်းလဲညှို့တတ်တဲ့သဘောနာဣအနတ္တမြင်မတော်ဘူးလားမြင်ပါရဲ့ဗျာအဲ့လိုပြောင်းလဲပြီးညှို့တတ်တဲ့သဘောသူဟာသူပြောင်းလဲညှို့နေတဲ့သဘောတရားကိုဘုရားကနာအနတ္တတဲ့ပြညာပါဗျာအခုတော့နာအနတ္တပြညာကြီးတာသိတယ်မှန်ပါပြစ္ဆုတ်ပါပြောင်းလဲပြီးတော့ယုတ်အပေါင်းကိုညှို့တတ်တဲ့သဘောတရားလေးလက္ခဏာကိုမသိဘူးမှန်ပါနာဣသဘာဝလက္ခဏာမသိဘူးယုတ်ဣသဘာဝလက္ခဏာမသိဘူး
အဲ့ဒီလိုလက်ဦးတော့ကမြင်နေတာကရုပ်အပေါင်းပြောင်းလဲတဲ့သဘောလေးမြင်တာကယူပပရိစေတညာမှန်ပါနောက်စစ်ကလေးကနောက်ကိုယူပပရိစေတညာမလိတော့ဘူးမှန်ပါတတ်တဲ့သဘောလေးသိလိုက်တာကနာမပရိစေတညာမှန်ပါဗျာယုံနဲ့နာနဲ့ကွဲလွဲမနေဘူးလားကွဲပါတယ်ယုံနဲ့နာနဲ့အဲထူးခြားမနေဘူးလားထူးခြားပါတယ်ယုတ်ဤသဘောတရားကသဘောကွဲလဲမနေဘူးလားကွဲပါတယ်ယုတ်ဤသဘောတရားကသူ့အစဉ်တစိုက်ပြောင်းလဲနေတယ်မှန်ပါပြောင်းလဲခြင်းသဘောတရားကယုတ်မှန်ပါဗျာပြောင်းလဲညွတ်တတ်တဲ့သဘောတရားကနာမှန်ပါပြောင်းလဲတာရဲ့ညွတ်တတ်တဲ့နာရယ်ဆိုတော့ပွဲလည်းမနေဘူးလားပွဲပါတယ်အဲ့တော့ဘာခေါ်မလဲတဲ့ယုံနာပွဲမနေဘူးလားမှန်ပါပွဲပါပြောင်းလဲတဲ့သဘောတရားရဲ့ပြောင်းလဲညွတ်တတ်တဲ့သဘောတရားရဲ့ဒါပဲပြစ်ဆုံးပါတကား၆ပေါက်ဒီလိုမြင်နေတော့နာတဲ့ယုံနဲ့ပွဲမနေဘူးပွဲပါတယ်ခင်အဲ့ဒီလိုဆိုလို့ရှိရင်သုရသောတာပါတည်မှန်ပါခင်သုရသောတာပါတည်မှန်ပါအပေဘယ်တော့မှမကြောက်မှန်ပါခင်နော်ယုံဝေဒနာတကားကြော်မှုတဲ့ပုဂ္ဂိုလ်ကမေတော့မှမကြောက်မှန်ပါခင်ဒါကြောင့်မလို့ကြင်ရပါလို့ဆိုပြီးတော့ဒီမဲ့ပြန်တော့မပြေးနဲ့ဒီကြပိတ်ဆုံးညမှန်ပါခင်ပြေးနေချင်ရပေးခြင်းလို့နော်အဲ့ဒီတော့ဒါကြောင့်မလို့အခုကလမ်းတို့လေးကပေးတာတကကြီးမှန်ပါကဲတကကြီးကလောကီနဲ့လောကုတ္တရာကြားကိုတော့ရောက်နေပြီမှန်ပါยัตถภูตัญญาอมันมีเนบิมันมาครับอกูยัตถภูตัญญาสายัตถภูตัญญานี่เหมียครับเบลุยัตถภูตัญญาเบลุเนี่ยแหละสรเอาอาสาแต่ก็ยกติပြောပါครับมันมาดิลุเนี่ยสรดาราคลีลิเตแลสาวจี้เตแลตัดดิตัดไปครับดาราจี้เตแลไม่ตัดพูล่ะตัดไปครับหลุไดเตหลุไดตัดดิหลุไดตัดไปอันนาโบไม่ชายเองเบลุตบ้อไม่ดีกูมันมาตบ้อเนี่ยมาตบ้อโหมาล้อกุ๊กเตมันมาตบ้อเตียเบลุมาไม่ดีกูมันมาบ้าจ้องไม่ดีแลไม่จี้หรอไม่จี้หรอมันมาไม่จี้หรอครับงาติเตโหลงาผิดนี่แหละมันมาเอ้ยတော့ตบ้อโหจี้อ่ะแม้เตียตบ้อโหมาล้อกุ๊กหลุพะยาครับครับเอ้ยดาราจี้ยัตถภูตัญญาတော့เนี้ยนี่บิมันมามีมาอยู่นานยกควဲตั้วบิมันมาเอ้ยนานยกควဲตั้วတော့ดาราจี้เฮ้ยโยมนี่เบลุเนี้ยนี่แหละဖရာတပည့်တော်ဖရာမြင်လိုက်တဲ့အချိန်ကမှရှစ်စိတ်ကလေးကမြင်လိုက်တာကရုပ်ကိုမြင်လိုက်တာကပြောင်းလဲတဲ့သဘောမြင်လိုက်ပါတယ်ဖရာနောက်စိတ်ကလေးကနေပြီးတော့ညွတ်တတ်တဲ့သဘောမြင်လိုက်ပါတယ်ဖရာရှစ်စိတ်နဲ့နောက်စိတ်မြင်နေတာကဘယ်လိုများရှစ်ကရုပ်မြင်တာကယူပပရိစေတာညာနောက်စိတ်ကလေးမြင်တာကယူပပရိစေတာညာနောက်ကနေပြီးတော့နာမ်မြင်လိုက်ညွတ်တတ်တဲ့သဘောလေးမြင်လိုက်တာကနာမပရိစေတာညာရှစ်စိတ်နဲ့နောက်စိတ်လိုက်နေတာကယူပနာမပရိစေတာညာငါယောဂီဟာယုပနာမပြိစီရညာရပါလားသိသိပြီမှန်ပါဇာတ္တလို့ဟောနေတဲ့တရားမဟုတ်ဘူးမှန်ပါခန္ဓာကကိုယ်ထွေတရားကိုဟောတာမှန်ပါပဲနော်ဒီလိုမြင်မလားဆိုလို့ရှိရင်အဲငါယောဂီတော့ယုပနာမပြိစီရညာအပယ်လေးပါးကိုဒီမဲ့ခါးကြီးကိုစံကျိုးနဲ့ဆွဲကြစံကျိုးကြီးကထောင်းဆိုပြတ်ပြီးနှက်ပြေ6ဝါသွားတက်မယ်ဆိုတော့သိပြီမှန်ပါမှန်ပါဗျာငါယောဂီအပယ်လို့ပြီဆိုတာလည်းသိပြီမှန်ပါဘယ်တော့မှအပယ်လေးပါးကိုလေးဘက်ထောက်ပြီးမုတ်ခွေးတွေဝက်တွေနွားတွေငရဲတွေဟင်္ဒရာမြစ်ထဲမှာပြီးမုတ်ခွေးတွေဝက်တွေနွားတွေမောဟင်္ဒရာမြစ်တကဲမကြတော့ဘူးဆိုတာလက်သိပြီမှန်ပါဗျာကိုကိုဖေရှောကိုဆင်းရမှန်ပါဗျာမောဦးစင်ကတရားနဲ့ဟောတာပါသိဖြစ်ကျွန်တော်ဒေါသနဲ့များတော့မတင်နဲ့သိဖြစ်ကျွန်တော်တို့မှန်ပါသိဖြစ်ကျွန်တော်တို့တချို့ကတချို့ကတော့ဒေါသကြီးတင်နေမှာတကကြီးဆရာတော်ဆရာတော်ဒါဆရာတင်မဲ့တရားသိရှိတာတကကြီးဦးစင်ကဦးစင်ပါပြီခင်ဗျဟိုတုန်းကတော့ဘာမှမသိတဲ့လူအခုတော့သိတော့တကကြီးရဲ့တကမှန်ပါတော့ဒီမှာလွတ်မြောက်သွားတဲ့ချင်းနဲ့မှန်ပါအဲ့ဒါဒီအတိလေးတွေပေးတာပါတကကြီးမသိလို့လာပြီးတော့ဟင်္ဒရာမြောက်ကြီးပေးနေတယ်လို့မထင်နဲ့မှန်ပါရောင်တိရီးရီးရောင်တောင်နဲ့တော့တဲ့စာညာနေနဲ့လာပေးနေတော့မထက်စာတလုံးတလုံးမှပတ်တော့ကာကြီးခန္ဓာကဲ့ပဲရောက်တာမှန်ပါဗျာနဲ့ခန္ဓာကကိုယ်တွေးစိတ်တွေပြောနေခန္ဓာကိုယ်တွေးတွေပါဗျာအဲ့မှန်ပါအဲ့ရောတကကြီးကဲငါရောက်ရင်တော့ယူပနာမပြိစီရညာရမှန်ပါအဲ့တော့တကကြီးသမထနယ်ကပုဂ္ဂိုလ်ကဘာလဲဆိုတော့နာယင်မြင်တဲ့နာမပရိစ္ဆေဒနာမပရိစ္ဆေဒညာမှန်ပါဝိပဿနာယောဂီပုဂ္ဂိုလ်ကယူပနာမပရိစ္ဆေဒညာမှန်ပါဗျာသမထရိုးရိုးလုပ်တဲ့ပုဂ္ဂိုလ်ကနာမပရိစ္ဆေဒညာမှန်ပါနာမယူပပရိစ္ဆေဒညာမှန်ပါတို့ကနာကိုအမြင်မြင်တယ်မှန်ပါအဲဝိပဿနာကယုတ်ကိုအမြင်မြင်မှန်ပါယုတ်ကိုအမြင်မြင်ပြီးမှနာကိုနောက်မြင်မှန်ပါအဲ့ဒါကြောင့်မလို့ယူပနာမပရိစ္ဆေဒညာမှန်ပါသမထရိုးရိုးကတော့နာကိုအရင်ရှုထားတယ်နာအရင်ရှုထားတယ်နောက်မှယုတ်မြင်တယ်အဲ့တော့ယူနာမယူပပရိစေတညာမှန်ပါအဲ့တော့ငါယောဂီနဲ့ယူပနာမပရိစေတညာယုံနာတော့ကွဲသွားပြီမှန်ပါတလုံးနဲ့ဖြစ်အောင်ပေးမယ်ဟဲ့ယောဂီဟိုဘက်ကိုကူးကျင်လို့တလုံးနဲ့ကူးကျင်လို့မှန်ပါဒီစိတ်ကိုပြင်းပြမယ်ဒါလောကီနဲ့လောကုတ္တရာကြာမဲမဟုတ်သေးဘူးမှန်ပါဗျာနော်မဲမဟုတ်တဲ့ဒါလမ်းရှင်းလာတယ်မဟုတ်လားတကကြီးမှန်ပါဒီလမ်းတွေကိုရှင်းလာမှသိတယ်ခင်ဗျာလမ်းတွေကနေပြီးတော့စိတ်တွေပြောင်းလာခဲ့တယ်မှန်ပါအဲ့ဒါရှင်းတဲ့တကကြီးမှန်ပါအဲ့ရှင်းတော့ကဲတကကြီးလောကုတ္တရာမဲ့ခုမယ်မှန်ပါဗျာလောကီနဲ့လောကုတ္တရာကြားထဲမှာယတ္ထဘူတညာလမ်းပေါ်ရောက်ပြီမှန်ပါမဲ့လမ်းဖို့လမ်းကိုရောမယ်မှန်ပါဗျာဟဲ့ယတ္ထဘူတလမ်းဆိုတာအကျင့်မြတ်တရားမဲ့ခင်လမ်းကြီးကိုရှောက်တော့မယ်မှန်ပါဗျာအဲ့ဒီတော့ဒကာကြီးဟဲ့ယောဂီရုပ်ကလည်းပြောင်းလွှဲတယ်မှန်ပါနာမ်ကလည်းပြောင်းလွှဲတယ်မှန်ပါဗျာရုပ်နဲ့နာမ်နဲ့တစ်ထပ်ချင်းဖြစ်နေတဲ့ဟာနာမ်ကိုပြောင်းလွှဲခြင်းသဘောတရားတစ်ခုတည်းသိမှန်ပါအဲ့ဒီတော့တစ်ခုတည်းသိခိုင်းတယ်နာမ်ကိုသိခိုင်းတယ်အဲ့တော့ပ
Yang luar yang lebih dia aku siapa tahu mana ini lo. Yang luar yang nan lebih dia terhulu ni. Mama. Yang ni nan terhulu boy boy ni dia. Mama. Elu si kalau masih bawa kalau nan uzi bi yang luar yang lebih dia. Naga kalau yang luar yang lebih dia. Nakau kalau yang luar yang leya kalau yang luar yang kubah kalau yang luar yang mana kalau yang luar yang yang ni nan terbawa di terhulu ni dia. Mama. Elu apa ni dia? Nama rupa berisiranya. Mama. Tukur dia tidak. Tukur dia apa? Tidur sih ma. Mama. Sarangan nama rupa pengganya bayarnya beliau boleh tidak? Beliau bahu ya. Ya boleh beliau bahu. Beliau bahu. Eh nyanyi nyanyi. Mama ya. Nyanyi semua punya. Mama. Ya. Nyanyi telar ada mula. Mama telar ada. Yang ni nak kuih bahu. Kuih bahu ya. Pengganya bayarnya hari ini wanya beliau boleh tidak? Beliau bahu ya. Anu lama yang beliau boleh tidak? Beliau bahu ya. Nah. Eh aku nak anu lama yang ini kuda ada tidak? Si dia ada. Mama, we pada na pinya kan ni biro dibe ko yone nan ko yata phula nya ku la la de la. Mama, ta nyang le ni de la la. Mama bya. Yop pho lo de la. Ma lo ba u bya. Eh, yata phula nya nam rupa prisida nya no ya bi. Mama, nam rupa prisida nya kan ni bi mae ko me lo ko dia me. Mama, ke ku lo me. Mama, eh yogi. Aku wa yone nan pyaung lwe yin thaw wa phit ni, naw le pyaung u me. Mama, ma pyaung nai au pe lo me. Mama, di nan ne di yop chot haw. Mama, na Kepiah tu cukup abi. Yunan boleh ini bi. Nenek Yunan pion luar ini bawa sura. Hei, yogi, adik kalau pion luar ini biami, memilih dia. Aku lepas ni memilih dia pion luar ini biami. Adik kalau payaga hotara, aneh salu kau dia pion ni lah, aneh salu kau dia pion luar ini memilih dia tukar salu kau dia. Si pion luar ini dah kalau susah boh, anak salu kau dia. Hei, aneh salu tukar ya, anak dah pinya kau semua kau dia, aneh salu tukar, lekana pinya aneh salu pinya tukar pinya anak dah pergi tu lagi. Mama, no. Tiada mai, mamba apa ya? Berapa mai lagi? Mamba apa ya? Eh, hey Yogi, yang kalau pelang luar, nang kalau pelang luar, nang yang nak baca tadi pin ni dia usaha balik, kanza buat apa? Wenang apa sih? Mamba, pelang itu wenang. Mamba, wenang pelang itu, Yogi luar luar. Luar apa? Pelang luar dah kan, nabi wenang pelang itu. Yang tua apa? Wenang pelang itu. Mamba, masih jalan. Mamba apa ya? Masih jalan lah. Wenang apa yang ni bukan? Mamba, wenang apa yang sih dia? Masih bahu ya. Wenang apa yang masih lah? Wenang apa yang ubah dah sih dia? Masih bahu ya. Awak ini zat nak ubah dah bawa zat ini sudah usah sahutnya kan sahri jauh lu ni lah. Malu bahu ya. Wenang apa yang mahu lu sih ubah dah sih bahu lah. Masih naik bahu ya. Ubah dah masih bawa yo. Bawa malah bahu ya. Bawa masih zat ini lah. Zat ini masih bahu ya. Eh, apa lima caya yang melompat dalam maha sudah dia ada sih dia lah. Bung bahu ya. Wenang apa yang mahu lah? Mamba ya tua bahu. Bahu ini gelar yang curi dah. Wenang apa sih mahu lah? Mamba sih ni bahu ya. Nah. Mamba, kamu hong hong ni, mamba, wenang apa jauh ni, mamba, yang nan lom lom la, lom lom bahu ya, na, nari kai dia sudah sihir la, masih bahu ya, na yai dia sudah sihir la, masih bahu, nari sudah sihir la, masih bahu ya, puye sudah sihir la, masih bahu, lan dia sudah sihir la, masih bahu ya, cha dia sudah sihir la, masih bahu, tin dia sudah sihir la, masih bahu, wenang apa sih, wenang apa sih ni bahu dia, pelak, ada mesin ke, mamba ya, ada mesin lo, mamba, ada mesin kan ni bila terkaji ye, kau mah, mamba, mesin biar posisi ya, mamba ya, hey, yogi. Wenang apa ya kak? Kanan apa kau dah de? Mama. Ni nak ubah kanda? Mama. Di ubah kanda boh pola dah kak? Wenang. Mama. Wenang pola masih ni apa? Mama apa ya? Si ni apa mas? Soalan ni sekarang apa juga apa? Mama. Wenang ni ada kanda dah de? Mama. Kanda dah apa ya? Eh lo, ni nak ada ubah kanda? Mama. Ubah kanda boh usi ni dah kak? Wenang. Mama. Wenang apa dah mas? Nana kanda de? Mama. Ubah kanda dah masih ni kak? Wenang ada macam ni, kanzar de, tawon dia ni, terus kiri kuda ni lagi dosa, wenang sekali je tuan. Mamba ya. Sini sini wajud ni lah. Masih bau. Wenang sih ni lah. Masih bau. Wenang kan sih ni lah. Masih bau. Mina le kanzar de, jah le kanzar de, nana le kanzar de, sah le kanzar de, tiada le kanzar de, tiada le kanzar de, yura kanzar, bauta kanzar, ekonomi tu kuda, nampi ni sih ni lah. Mamba masih bau. Dosa sih ni lah. Masih bau ya. Eh nampi dia sah ni sura, eh dah. Mamba. Eh dah apa nampi dia sah mi. Mamba. Sih dosa sih ni lah. Masih bau. Yang ada dosa sih ni lah. Masih bau ya. Eh, aku dah tengah ramah niya. Lue lue kuku lene tengah jie. Timah, pisau pang. Eh, timpi dah. Lalu dong aku bising lah. Amari lagi. Mama. Siapa ni lagi? Mama ya. Wibatana Yanika sese kopi dah tengah ramah. Tengah ramah Hendra lagi. Tengah ramah di. Tengah ramah tu. Tengah ini ni tu. Sota pati me. Wenang ya sahun tu tengah ramah tu. Oh, pipi dia tu. Mabih lah tu. Mama. Kuah ni kan mesti dia pukul sura. Mama ya. Si dia pukul dah mabih. Mama. Mesti dia pukul dia pipi siapa lah ular tengah jie. Siapa ya? Si dia siapa? Siapa ya? Aku Takar aku pipi aku mabih bu. Wenang apa dah yang tinai rumah ini, tahun ini rumah ini, tahun ini rumah ini, awal ini rumah ini, kait ini rumah ini. Tinai apa le wenang ini lagi to?
ထုံနာပေါ်လဲဝေဒနာတောင်းနာပေါ်လဲဝေဒနာအောင်းနာပေါ်လဲဝေဒနာကြိုက်တာပေါ်လဲဝေဒနာဆိုတာအဲ့ဒါဝိပဿနာယာနိကဆိုတာဒီမှာဖြတ်လန်းလေးကနေပြီးတော့တကယ်နိဗ္ဗာန်ဒါလည်းဝေတာမှန်ပါဗျာရှင်းပါရဲ့ဗျာအဲ့ဒါကြောင့်မလို့တရားဓမ္မများအဲဘို့တဲ့ယဟန်ယဟန်ကြီးကိုပေါင်ချိုးတယ်လို့မှန်ပါဝေဒနာရှုဖို့အခုကလမ်းတော်လေးကဝိပဿနာယာနိကဒီနေ့လားနှစ်ပါးလားမသိဘူးသေတော့သေရမှာပဲမှန်ပါဗျာသေမင်းသေရညာတော်လဲအသိလေးနဲ့သေတတ်ဖို့ဟာကိုဟင်္ဒရာမြို့ကဒကာဒကမကြီးလမ်းတော်လေးကနေပေးတာပဲမှန်ပါလုံးရင်ရမလို့ရပါရဲ့ခင်ဗျဒကာဒကမကြီးတွေလုံးကြမလားမှန်ပါမောမလုံးချင်ဘူးထင်တယ်ညီကြီး all right ပါလုံးကြခင်ဗျဒကာဒကမကြီးတွေဒကာကြီးတွေလုံးကြမလားအဲ့လောက်ကြရင်တရားတိုင်းမယ်ကဲနမောတတ်တော်သုံးအောင်ဆိုအဲ့ဒီရှုဘက်ကဟင်္ဒရာမြို့မှာဆရာတော်ဘုရားကြီးဟာပရိသတ်တွေထပြေးလွန်းလို့ထပြေးတာနောက်ပိတ်ဆုံးတဝဲကပညာနဲ့ခမိုးဆရာတော်ဘုရားနဲ့တိုင်ပင်ပြီးတော့ဒါပကိုးဖားနဲ့ဤဆိုပြီးတော့ပရိသတ်ထမပြေးအောင်ထိုင်တော့နမောတတ်ပြီးပြီးတော့စထိုင်ကြပါတယ်အဲ့ဒါလို့ပရိသတ်တွေထိုင်တော့ထောင်းတော့မဲကျွတ်လာကြပါတယ်အခုဆက်လက်ပြီးတော့ဆရာတော်ဘုရားကြီးဒီဘယ်ခါမျိုးမှမဟောဘူးတဲ့သူကိုယ်တိုင်အပေလေးဝင်ကမတက်ပဲနဲ့ဂေါ်ဆလာဖြစ်တဲ့အကြောင်းတင်းကူယောဂီတူသည်တဲ့သူကိုယ်တိုင်အပေလေးဝင်ကမတက်ပဲနဲ့ဂေါ်ဆလာဖြစ်တဲ့အကြောင်းတင်းကူယောဂီတူသည်ပမာတိပညာမှာမိမိသဘောနဲ့ပြုလုပ်ပါသောကြောင့်ဒေါပုစိန်အကြောင်းကိုလည်းဤကဲ့သို့ဟောကြားပါသောကြောင့်နောင်လာနောက်သားယောဂီများတာဝရယူအောင်အတွက်ဤတရားတော်များကိုဆက်လက်၍နာကြားပြီးအားလုံးရာတော်ဘုရားကြီးနိညာနေပြမှတ်သားပြီးကျွမ်းနှံဝင်နေကြပါစေကုန်သည်။မောင်ဆရာတော်ကတော့ဟောသွားကြတယ်မဟုတ်စိတ်ပိတာပတ်လို့ပြီးတယ်လို့ပဲနော်။မှန်ပါဗျာ။ဟာလေလက်ပေါက်ကြတယ်ကောင်းနော်။မှန်ပါဗျာ။ဒေဝဏ်ညာတော်ကြောင်းပြီးတီးပေါ်ရတယ်။ဒါကြောင့်မလို့လဲသူ့ဘာဟောလေဝရအဲခမုန်ဒီဘက်ကိုဆိုလို့ရှင်သူ့နေရာဘယ်လိုမှမဝင်နိုင်ဘူး။ဘာကြောင့်လဲဆိုတော့ဟိုတဲ့စေအောင်မင်းလို့ပါပါဆေဟောင်းမင်းတို့အဲမင်းသားကောင်းတော့ဒီမှာသူ့နေရာဘလို့မတော်နိုင်ပါပါနော်ခမောဆရာတော့အဲသူကပရိယတ်ကကျွဲတာဟုတ်တယ်ပရိယတ်ကကျွဲတော့စိတ်တကြအယုတ်ဖြစ်တာပေါ့နော်ပါပါအဲဒါသူ့လူလဲသူ့လူတော့ဥစဉ်လူတော့မလုပ်တတ်ပါဘူးပါပါသူကတော့ဟမ်ပါရရပြောပါလားသူကအယုတ်ပါလေသူကတော့သိထားတဲ့အသေးတွေကတော့သူကတော့တရားကြီးဟောတဲ့နေဝတ္ထုတွေအားကျက်ချက်ထားတာပေါ့။ဘယ်ဝတ္ထုကလဲသူကတော့ဒီနေ့ဘာဟောရမယ်ဆိုလို့ရှိရင်လက်ပြန်ကညဘာဟောမယ်ဆိုရင်သူကပြောထားပြီးပြီ။အဲဒါပြောထားပြီးဆိုတော့သူကကျက်ထားတဲ့ဟာတွေတော့ပြောနိုင်တာပေါ့။တခါတလေလာပြောတယ်။ဘယ်လိုလာပြောလဲဆိုတော့ဦးစင်လာပြောတာပါ။ကျင်းရတဲ့သူတို့ဟောတယ်လို့သိကြဘူးလေကြက်ထားတယ်ဟာဒီကုန်ပြပြီတဲ့။အဲ့လိုလာပြောတယ်လေ။ဟောချမဟောပေါ့ဗျာဆို။ဥစဉ်ကလည်းပြောတယ်။အဲ့တော့သူကပြောတယ်။ဥစဉ်ကလည်းသူ့ပြောတယ်လေ။အရှင်ဘုရားအရှင်ဘုရားဟောနေတာဟော။မှန်ပါဗျာ။အရှင်ဘုရားဟောနေတဲ့အချိန်ကနေပြီးတော့အရှင်ဘုရားဟောနေတာဟောအရှင်ဘုရားအကြောင်းဟောရင်ဒီကအကျိုးဟောတယ်။မှန်ပါ။အရှင်ဘုရားဖတ်တာဟောရင်တပည့်တော်ဝေဒနာဟော။မှန်ပါဗျာ။အရှင်ဘုရားဝေဒနာဟောရင်တပည့်တော်ရုပ်ဟော။မှန်ပါဗျာ။အရှင်ဘုရားရောက်ခေါ်ရင်တပည့်တော်နာဟောမှန်ပါအရှင်ဘုရားနိဗ္ဗာန်ဟောလို့ရှိရင်တပည့်တော်ပရိစ္ဆာသမုပ္ပါဟောမှန်ပါဗျာအရှင်ဘုရားဟောချင်တာဟောမှန်ပါတပည့်တော်ကလည်းကြက်ထားတဲ့စာဟောပြည့်စုံပါတရားဟောမှန်ပါဗျာအဲ့ဒါသူပြောထားတယ်တဲ့မှန်ပါအဲ့ဒီတော့အခုအထက်မြန်မာပြည်ကြီးလည်းဟောတတ်တာ तू ကတော့ဒဲဝတ္ထုတွေဆိုတာကဆိုတာအပုတ်900ဆိုလားရမကုန်နိုင်ဘူးမှန်ပါအနိုင်ရတဲ့ကိုယ်တော်နော်အဲအဲ့တော့သူကဟောတဲ့ဥစ္စာလဲဒါဖယံဝတ္ထုเจ้าနေဆိုတော့ပုံကိုယ်တွေပုံကိုယ်တွေဆိုတော့လည်းပဲဒီမဲ့အတိတ်ကလာတော့မှနာထားတဲ့တရားတွေဆိုတော့ဒီနေရာတွေကနာတာများတယ်မှန်ပါဗျာအဲ့တော့နားနဲ့နာတာရှိတယ်တကယ်မှန်ပါအဲမနောဓွာရစိတ်နဲ့နာတာရှိတယ်မှန်ပါဗျာတရားကြီးတို့ဥပဇင်းတို့အတိတ်ကလာတော့မှလည်းပဲဒီလိုနားလာတယ်ပေါ့နော်ဒီလိုနာခဲ့ဥပါတယ်ဗျာကြီးတဲ့တရားတွေလည်းနာခဲ့နော်မှန်ပါဒီတရားတွေအတိတ်ကလည်းမနာရဘူးလားတကယ်။မနာရပါဘူး။အခုရောနာတော့မယ်လား။အခုရေတဲ့တရားနာလို့ရှိရင်နောင်ကမနာဘူးလား။နောင်လည်းနာရအောင်ပါပါပဲခင်ဗျာ။ဒီတဲ့တရားနာလို့လက်သက်တတ်ပါအောင်လား။မတတ်နိုင်ပါဘူးခင်ဗျာ။မတတ်နိုင်ဘူး။မှန်ပါ။အတိတ်ကငိုတဲ့တရားတွေနာလား။မှန်ပါ။အခုပြစ္ဆုတ်ပါနဲ့ငိုတဲ့တရားနာလား။မှန်ပါခင်ဗျာ။နောင်တော့ငိုတဲ့တရားမနာဘူးလား။နာရအောင်ပါပါပဲခင်ဗျာ။ငိုတဲ့တရားနာလို့လက်သက်တတ်ပါအောင်မလား။မတတ်နိုင်ပါဘူးခင်ဗျာ။နဲ
Mata ni dong. Eh, raja mulu kubis yang ada. Aku layak deh, tengah ramah di. Eh, ada tak le? Ji dia dia di nara, aku dia di nara. Nau le nau mal. Ada tak ngore dia di nara? Aku le ngore dia nara. Nau le ngore dia mana pula? No? Eh, di lo kubis yang lo alu lo jaga lo kubis yang lo alu kemas je lo alu belu di sini. No? Lau tu lau tu je na, ujung kat lau tu je. Aku dekat rumah ni. Eh, tercium ada orang tu macam ni juga ni tu dekat aku. Dia macam Thai ni lau. Eh, tu dia macam Thai tu lau tu je ni. Dekat aje, semua ni pop kalu. Dekat rumah ni, tempe lau tu je. Eh, oh dekat rumah ni, dekat aje ni, tiri lau tu je. Eh, hari tu kelihat. Tapi ni baru jauh ni, walaupun hari cerah ni cengah. Di sini ni tiri lau tu je. Apa yang boleh main? Di sekeli ni di lalu jen di seka upah dah yuk cok deh seke di seke surah kak meku tu seke daga logi ku tu seke daga meku tu seke daga aku tu seke di sekeli ni tempi tu tiri caca thai ni tu di sekeli ni tempi lalu si ye sekarang maji di thai ni ni apa ni baka melom nyawi pula no omujen seka tu di mah Sekarang ramai di hati, apa yang lima lumiau ya, lumiau jauh. Sekarang itu level cuta biru. Sekarang jalan jalan soalnya, na, eh itu dia nara kalau nara kalau kudu dia apa ya, no, nabi itu piano mesul silul sini. Sekarang itu nara kalau kudu dia ada, apa yang kalau lumiau lalu dulu, dah ramai orang naik buku, lucu malu, no, eh itu ujian. ตะโกจ่าดาก็บาเลยสุรุษิเนี่ยเปลี่ยนเตยะเนนละนาละไฉ่ปี้တော့เอ้ไถ่นี่ตรงกูอุปสงฆ์ติคลีนี่เปลี่ยนไปเฉยอติตับปุเนาะนาละเกราดิญาเกนี่หมดนะอติกะเลยนาเกนี่เตยะอะกูเลยนาโดนาโดเล็ดสะสะบ่าวเอ้ยတော့นาโดเล็ดสะมะตัดติเตยะดินาละโดตันตระลาสันเจ็ดเตยะ Olo nalu tiri udah macam tunggu, no? Lu dia pihak dalam ni aje, sejauh ini mana meni pihak dalam ni aje, siapa yang ni pihak dalam ni aje, tapi tiri sura dalam ni aje, no? Aku dah tiri dihari pihak ni so olo nalu tiri semua orang lah, nanti pihak dalam ni aje, yang mari pihak dalam ni aje, yang mari nanti lu chana na chana dari, jama chana dari pihak dalam. Nyari dekat. Eh ni je nyari hari cikai dah. Aji. Aji ni bah. Ber hari cikai. Apa ni bah cikai dah. Kaya dek. Ojar di dekat. Ngaji di kaya dah le. Aji. Ujian dekat aji. Ngaji kaya dah le. Ojar dekat aji begini. Mana? Ujian apa he? Eh ngaji kaya dah le. Ojar dekat aji. Adik kalah rumah. Kaya dah le. Ngaji di jawab dek. No. Wira apa pun yang letakkan ni, betul. Yang hamper ke? Yang hamper ke? Eri, yang eri wira apa pun yang letakkan, yang hamper ke? Neka, payaru. Riba ni zane, payar jauh kan? Puru ting yang hamper, betul. Tergaji. Periya aman dan cuewa. Cuewa ni tingkah mah. Mangga ni cige. Mangga ni cige tu periya tetah. Periyat itu, ngari tetap pokok, masih lagu so, bido, do yang dah yang poni itu, dia macam yusai pok. Kau ni kecil ni hal, macam yusai. Ule macam ni. Di lom, manji ni lah, itu. Eri manji ni cingka mah, takar mah dia, eri tu, aji dia pok dia. Eri tu, periyat kat dia aji tentu, takar aku, takar mah dia, aji lah dia cingka, takar mah dia, takar dia aji lah dia cingka dia, eri pong dah kuli, ani pemi, aji lah. Tak jauh lu semua siapa tu? Ya ji, mengon, tahu tu ada apa? Tadi ya, tengah ini, belu tadi ya le, he, kau macam je ni, kau macam je ni, kau ni macam je ni, kau je lu sih, kau bi, kau je lu sih, kau su le, semua siapa tu? Ya ji jauh tu ada, tengah ini mana siapa? Air itu apa? Ubi sih, beri ya cuci le. Nalok tetap pokok, masih dua buku itu, mantau lagi. Mantau lagi. Nalok tetap pokok, masih bahu. Kau dek keji wajib juga, selamat kau mau mati lagi. Eh ni ada, selamat tetap kau mau pukul ni lekwa, di rumah ada tinggi.
ဒါကြီးတက္ကရာဓမ္မကြီးကပေါ်များလာတဲ့အချိန်ခါကျတော့တက္ကရာဓမ္မကြီးကဤညူလေးစားတဲ့အချိန်ခါကျတော့အဲတက္ကရာဓမ္မကြီးကိုယ်တက္ကရာဓမ္မကြီးတဲမတော်ချင်းအဲဒီတော့တက္ကရာဓမ္မကြီးဖိနှိပ်ပြီးတခါတည်းဆွဲတော့လားမှန်ပါဗျာအဲဆွဲလိုက်တဲ့အချိန်ခါမှာတက္ကရာဓမ္မကြီးကတက္ကရာကြီးအခုမှသိတော့လားတက္ကရာကြီးမှန်ပါဗျာတက္ကရာဓမ္မကြီးလူတန်းတဲ့ဥစ္စာစေရနာနဲ့လူတဲ့ခါကိုဥပဇင်
kamong siya ro lo apyo kao aho kao aso kao achwe kao mama ya kamong siya ro kao me kong so ro bachwe ta fu no tuha to chwe ta de saka yu no tuha patiya chun si ra ho ehdi lo atika la duma kamong siya ro lo uzen ka le patiya ka chun si ro achwe kao apyo kao aho kao so ro si yao me lo bo le aku ke si do ma si man si mong lo bo ehdi lo na saka rama di ka suwe ma ya สวยแล้วตะกาจีเนี่ยพ้องอ่ะจี้ล่ะบาพ้องจี้ล่ะတော့ตะคาเรก็เอ่อมานะตึกจี้บาครับเนี่ยง่าเนี่ยเอ่อพ้องตะโกอานิสิงจี้ได้ปกโกง่าတော့บลุมาไม่จี้ผู้สู้ไอ้นี่มันมาท้องมาเลยครับมาเลยครับนายเยจะสิတော့นายเยจะบานายเยขังเลยอ่ะอุตส่าห์ดิอุปเสนขังเลยอ่ะเปียวลงสู้ๆเสร็จเล็ดสะต่ําเลยครับมาเลยครับเนาะเอ่อนายเยก็ลุบจันเนาะย้อนเนี่ยตะกาจีบาผิดล่ะสรุปนักงานจ้ามาตะกาจี อคูนี่ปอเนี่ยอุปเสนโนยังบ่มีจีมาโหเด้ตริษัญญุงนามาอกองนี้ตะกองจีเดกอศีลาโซ่แต่กองมาๆเอ้ยอกองนี้งะเยก็ลွတ်บ่เปียนเนาะบาผิดเลยโซ่ไอ้กอศีลากองนี้ผิดมาๆเด้อเอ้ยเฮาตาผิดไล่เด้อเฮาอะเสกี้ก็เลยชีบาเด้ซ่าอะบาซ่าเทนนี่เทนมาซ่ามาๆบ่ลองเนี่ยคันนาจีจีเลยมาๆเอ้ยไอ้จีนี่ผิดแค่นี้ตะกันมาๆแม่งงานจ้ามาแม่งงานจ้ามาเอ้ยไอ้จีนี่ผิดแค่โตกูอีไอ้เต้บัวนี่เปียนเนี่ยล่ะโตลุกอี
ไอ้เจ้าตะกาจีน่ะไม่เยบัวก็ไม่เลยไอ้เจ้าตะกาจีนะเอ้ตะเล่ช้ําเป็ดตางาดิก็တော့ตะกาจีน่ะไม่ပြောเนี่ยတော့အခုကရေပြင်းတဲ့ကုန်းပြင်ဟာတကာကြီးရေပြင်းကများတယ်အဲ့ဒီတော့တကာကြီးသူဦးစင်းတော့ကုန်းပြင်လေးကနည်းနည်းလေးရေပြင်းကများတယ်ရေပြင်းကုန်းပြင်လွတ်ဖို့အရေးကြီးတယ်တကာကြီးနော်အဲ့ဒီတော့ရေပြင်းကုန်းပြင်လွတ်မှာ ရေပြင်းကုန်းပြင်ကဒီမှာမလွတ်လို့ရှိရင်ကိုကျိုးနေကြအဲ့ဒါကြောင့်မလို့တရားဆိုတဲ့ဥစ္စာကဒါမြတ်အခုတရားဓမ္မကြီးတွေမေးကြည့်လိုက်လို့ရှိရင်ရေပြင်းကုန်းပြင်ကလွတ်ချင်သလားမလွတ်ချင်ဘူးလားနော်ရေပြင်ကြီးကလည်းကြည့်တယ်ဗျမှန်ပါကုန်းပြင်ကတော့ကြည့်ချင်းလေးတကကြီးစားထားတဲ့အာဟာရတွေကလည်းတကကြီးအခုဟင်္ဒရာကမုန်ခင်းကသိတော့မှန်ပါငါကောင်း นั่นปัญญาอีกก็ก้องลงนั่นมาป่าเว้ซ้าနိုင်ละตะไกรเอ้ยนี่ก็ซ้าท่าได้อาหารยะอาหารยะยุบเวรณาฤาก็ญาติตะไกรตะแม่ละได้จังพระญาติกูก็ไม่ญาติก็เลยห่อท่าได้อาหารยะมาเตชิผิดจ๋าเลยครับอาหารยะมาเตชิผิดไปတော့ไอ้นี่มาปกุตระวะเตกုံก็เตกုံก็ปกุตระวะปอกมาผิดก้องตระวะผิดท่าเนย ยีนตระวะผิดตาเนี่ยพระพ่อมามาได้จังบ่รู้ซ้าได้เฉยๆแล้วปิสุบปันซ้าได้เฉยๆบาดิอสาญาได้สู้รู้สิเนี่ยนบิมาป่าอู้ซินโตตองอู้ซ้ากูไม่ซ้าได้มามาครับนบิมาป่าเนี่ยมามาเอ้นบิก้องตระวะซ้าได้ก็เนยมามาเฮ็ดอยู่เด้มาแล้วงาบ่ป่าผิดล่ะมามาบ่ต้องจอกบ่ป่าผิดล่ะมามาน้ําปลาเยบ่ป่าผิดล่ะมามาเอ้ยนี่ก็ดีหาโกอาหายะมา တတ်မဲ့ပြီးတော့အာဟာရမှာသိတိဖြစ်ကြတယ်ဆိုရင်မှန်ပါသေးပြန်တော့ဘာဖြစ်လဲတဲ့အာဟာရလေးစားပြီးတော့အဲဒီဟာတတ်မဲ့ခြင်းအာဟာရသိတိဖြစ်ကြမလို့အပေလေးပါအကုန်ခင်းကြမှန်ပါအဲ့တော့မြတ်စွာဘုရားပြိဋိဘံပြုတ်သွားပြီဆိုတော့အာတော့ကမင်းကြီးကတခါကြီးလားရခတိဆိုတာရှိတယ်မှန်ပါနော်လားရစိတ်တခဏလေးနဲ့ညှို့လိုက်တာညှို့မှမသိတယ်မှန်ပါခန္ဓာ၅ပါးယုံနာတရားပြတ်တော်မယ်ဆိုတော့ယုံလည
ตะโกจีเด้อ
ยะหันดาจีโปเป้เป้ห่าเลยตู้อหลูยี่อ่ะไม่จี้เฉยเลยจี้เฉยเลยดีหลอกหลูได้ปกโกอกูโลกจีน่ะฉิบาดีเนาะไม่ใช่ปูเนาะเออดีหลอกหลูได้ปกโกอกูโลกจีมาไม่ใช่ปูไอ้ดิอาตกะเมนี่เตยได้เฉยกะยุบแล้วไม่ติดนานแล้วไม่ติดสิทธิ์อเจ้านี่ก็ไม่ติดไล่ได้คือหญุบไล่ได้อุตตานี่ก็ไม่ติดได้กูเตยกานี่เซ่ๆจ้ะเนาะดีอาตกะเมนี่ห่าตะกาจีนี่ตีซ้อจัดลောက်เตยเลยทําไมยินดีตะลุงนี่ปูลาได้เฉยกะจ้ะเนาะตั้วพี่แล้วไม่ใช่ปัญญากูอายุปิ้วพี่แล้วตะคาได้อายุมาตั้วได้ครับกล้วยละตั้วครับครับยินดีตะลุงนี่ปูลาได้เฉยกะโหอดีตตรงว่าปิ้วพูได้อดีตกูตั้วด้วยครับအတိတ်တုန်းကလို့နဲ့သပကြီးသဲကြီးလေးနဲ့တောက်လိုက်ရလို့ရှိရင်ပြည့်ရင်းနေပါလေအေးသွားတယ်ဆိုတဲ့စိတ်ကအတိတ်ကတော့ဖို့တော့ဒါကဥပါဒါပြည့်မှန်ပါအဲ့တော့မသိခင်ကဥပါဒါဆိုတော့မသိခင်ကလာရကလေးမှန်ပါမသိခင်ကသာဒမှန်ပါမသိခင်ကညွတ်ထားတဲ့တရားလေးမှန်ပါလာရကလေးဆိုတော့သွားတယ်ဥပဇင်းတို့အဲကြောက်ပါခလေးမလေးကအမတန်သမာဓိကောင်းမှန်ပါသမารီကောင်းတယ်ပညာမဖြစ်ဘူးပညာမဖြစ်တော့အဲ့တော့ဥပဇင်းကလည်းဘယ်ရလာလဲဆိုအဲခဏကြီးနေပြီးတရားပေါ်ရနေပြီးတော့ကြောက်မှနေတာကိုပညာမဖြစ်ဘဲနဲ့သမာရီတော့ရှိတယ်နာညွတ်လို့ခန္ဓာ၅ပါးဖြစ်ရတယ်အကြောင်းတရားကိုအဲ့တော့ခဏကပြန်လာတဲ့အချိန်ကတော့ကြောက်မှယောဂီမာလီတယောက်သမာရီကသိကောင်းသမารီကောင်းပြီတဲ့တကကြီးပညာမဖြစ်တော့ပြောဟဲ့မှန်ပါနံလေးကမသိခင်ကညွတ်မှန်ပါမသိခင်ကဘာညွတ်လဲဆိုတော့သူ့မှာဘယ်စိတ်ဖြစ်နေလဲဆိုတော့ချင်းတော်တောင်တန်းကွာပြီသာသနာပြုခြင်းနဲ့ဆိုတဲ့စိတ်ဖြစ်မှန်ပါဗျာဥပဇင်းကလည်းခဏကပြန်လာတဲ့အချိန်ခါကျတော့အေးအเจ้าကယောဂီတယောက်ပြည့်စည်ပြီဇရာတော်ပြာမပဲဒီအလောက်ဟာသိညုံမဲဆိုတော့အဲ့ဒီတော့မှဆင်ရင်ပြီးကြည့်လိုက်မှန်ပါ။အေးငါယောဂီဘယ်ညာရောက်ပါလေ။ဆင်ရင်ကြည့်လိုက်တဲ့အချိန်ကမတည်ခင်တည်းကနံလေးကညွတ်တယ်လာရတယ်။မှန်ပါ။တောင်တန်းသွားပြီးတော့ငါတော့ငါဤညီကိုမောင်နှမတွေရောချင်းနေရှမ်းနေငါသာသနာပြုတ်မယ်ဆိုပြီးအဲ့ဒီနံလေးမတည်ခင်တည်းကဒီစိတ်ကလေးဖြစ်တယ်။မှန်ပါ။ဒီစိတ်ကလေးဖြစ်လိုက်တဲ့ဥစ္စာမတည်ခင်ကဒီစိတ်ကလေးဖြစ်လိုက်တဲ့ဥစ္စာခန္ဓာ၅ပါးယုံနာတရားလည်းပြက်လက်ပြက်ရောအဲ့ဒီချင်းတော်ပွားရတယ်တခါကြီးမှန်ပါဗျာစိတ်ကလေးမှန်ပါအဲ့ဒါကြောင့်မလို့အရေးကြီးပါလေလို့နော်ပေါ်ပေါ်ဆဆမနေကြပါနဲ့နော်အဲ့ဒီကလေးမှဟာနတ်ပြည်၆ထပ်ကိုသွားနိုင်ပါရဲ့သားနဲ့သမာဓိအချိန်နဲ့နတ်ပြည်၆ထပ်သိုးဆာနိုင်ပါလေရဲ့သားနဲ့မသိခင်ကနေပြီးချင်းတော်ပွားပြီးသာသနာပြုခြင်းနဲ့ဆိုတဲ့စိတ်ကလေးညှို့လိုက်တဲ့ညှို့လိုက်ချင်းတော်ချင်းတော်ပွားပြီးရောက်ွားရှာတယ်မှန်ပါဗျာအဲ့တော့တရားကြီးဒါကြောင့်မလို့တရားဓမ္မတွေတရားနာတာလည်းများခဲ့ပါပြီလို့နော်အာတောကမင်းကြီးကသို့တဲ့လှူတဲ့ပုံကိုမရှိတော့ဘူးလောကကြီးမှာနော်သို့တဲ့ပုံကိုလှူတဲ့ဟာမရှိတော့ခန္ဓာ၅ပါးယုံနာတရားပြတ်တော့မယ်ဆိုတော့တေဇောတ္တလောင်းလာတဲ့ယင်းနေနှလုံးနဲ့ပူးလာတဲ့အချိန်ကစိတ်ကလေးဖြစ်ပြီးလာရကလေးမှန်ပါညှုတ်ပြီးတရားကြီးမှန်ပါအခုနေများမချင်းမဆပြက်လာပြီယင်းနဲ့ပူးလာတယ်သပ္ပစီသေးကြီးကလည်းမရှိဘူးပြုံးနေပဲရ။မှန်ပါမရပါဘူး။အခုနေမြနို့လေးနဲ့သပ္ပစီသေးကြီးလေးနဲ့ငါတောက်လိုက်ရလို့ရှိရင်အဲ့ဒီမှာအဟာရဒိဋ္ဌိဆိုထားတာဘုရားက။မှန်ပါ။နော်။မှန်ပါ။ဒီနို့လေးနဲ့သပ္ပစီသေးကြီးလေးနဲ့တောက်လိုက်ရလို့ရှိရင်ပြည့်။ငါရင်ထဲနှလုံးထဲဖြစ်အေးပါပဲဆိုပြီးတော့အဲ့ဒီစိတ်ကလေးဖြစ်လိုက်တယ်ဆိုတော့မှန်ပါဘူး။ခန္ဓာ၅ပါးယုံနာတရားလေးပြည့်လက်ပြည့်ရောအဲ့ဒီသပ္ပစီသေးကြီးတောက်ချင်တဲ့အဟာရဒိဋ္ဌိဖြစ်သွားခြင်းကြောင့်ဥပါဒါဖြစ်သွားတယ်။မှန်ပါ။နော်။အဲ့ဒါလာရကလေး။မှန်ပါ။အဲ့ဒါဆွဲသွားတာနော်။မှန်ပါ။အယူမအမမအဆွဲမမိစ္ဆာဒိဋ္ဌိကြီးဖြစ်သွားပြီတကယ်။မှန်ပါဗျာ။အဲ့ဒီတဏှာကြောင့်မလို့အပယ်လေးပါဆင်းပြီးတော့ပိတ်တာကြီးဖြစ်ရတယ်။မှန်ပါ။ဇပကြီးသဲကြီးတောက်ချင်တဲ့စိတ်အကြောင်းတရားကြောင့်အကျိုးတရားခန္ဓာ၅ပါးကွာပြီးတော့ဇပကြီးဖြစ်ရတော့မနာဘူး။နာကဲ။ရေထွေးပေါက်7000လေးတော့ရေခံပေါက်7000လေးတော့ကျောင်းပေါက်7000လေးတော့ဇေဒီပေါက်7000လေးတော့ဒီအလှူတွေကကယ်နိုင်သေးလားမကယ်နိုင်ပါဘူးခင်ဗျာမကယ်နိုင်ပိတ်တာကြီးသွားပြည့်တော့သူသမီးသူသားတွေကယဟန္တာဖြစ်လို့သွားပြီးကယ်လို့နတ်ပြည်၆ဆသုစမ်းရတယ်နော်မှန်ပါဗျာအဲအခုလာရောက်တဲ့ဒကာကမတွေက
ကိုမိဘတွေလွန်ကျော်သွားလို့သာသနာနဲ့လွန်ကျော်သွားလို့ရှိရင်သေသူရှင်သူတတ်ဆိုရင်တရားဓမ္မတွေကနေပြီးသမာဓိရှိလို့မြင်လို့ရှိရင်ငါမိဘတွေအပေလေးပါဘာဖြစ်နေတယ်လဲလို့သိလဲလို့ရှိရင်အဖေအမေတွေကဲနိုင်ပါတယ်လို့မှန်ပါဗျာနော်မှန်ပါကဲနိုင်ပါတယ်လို့ကိုယ်ကလည်းဘာမှမသိဘူးဆိုရင်အဖေအမေတွေကလည်းဒီတရားတော်များနဲ့မတွေ့တော့ဘူး ဒါနာလေးနဲ့တင်းတင်းနဲ့တီလာလေးနဲ့တင်းတင်းလောကီဟာလေးနဲ့တင်းတင်းပြီးတော့အပယ်လေးပါဆင့်ပြီးခံရတော့ကိုယ်ကလည်းဒီနောက်လိုက်လိမ့်မယ်မှန်ပါနော်အဲ့ဒီတော့လိုက်တော့ဒကာကြီးဦးပဇင်းအလိုကြတာကတော့ဒကာရမတွေအဲအပယ်လေးပါမကြရောက်အောင်ပါကိုထိုင်းနေတဲ့အချိန်ကသေးသေးချာချာစိတ်ကလေးကိုတင်ပြီးတော့ဒါကအကုသို့စိတ်ဒီအပေါ်မှာဒီလိုသိမယ်ဒီလိုဖြစ်နေရင်ဒီစိတ်ဖြစ်နေလို့ရှိရင်ဒီစ
lu sih, naya kaya balik me. Tisai pi lu sih ye, nanti cakta pi, tukri bung susah apa balik me. Tisai pi lu sih ye, zaman sehu susah balik me lu. Tilo jeni de, tiny de, cingkama samaru, samari yude cingkama. Sekali pi lu pi solo sih ye pi. Tapi tiny ne le, tengar kemari, tengarai aku apeli bah lu berdua. Eri lo tengar kemari, aku layok de tengar kemari. Apeli bah aku lucin dala, melucin mula. Lucin eno, kejadian apeli bah lucin lucin lucin, apeli bah lute, tiada aku perlu macam ke, nama orang dah bungkus itu.